กระโดดจาบาซูขะบยาတရားယရဏသံဃာယရဏသယသမတို့အားယုသိမြတ်တို့လက်ဆုံးမိုးရရှိကိုပူဇော်ပူမြော်မှန်းလျောကြောကြာရသောပူဇွန်တဗနာမစေရဏသရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိရာတောင့်တအပ်သောမိုးမသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခသင်ကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့ချုပ်ရာငြိမ်းရာသိဉာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲပြသောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။ကျိုးသာအာထုပ္ပမိရှင်မြတ်ဘုရား။မောကုံတာဝကနွယ်ဝေယောဂီသူတော်စင်အပေါင်းတို့ခမညာ။မူလနှစ်ဖြာဆောင်းပုတ်လင်းငါကိုညီညာဖြားဖြားရွတ်ဆိုပူဇော်ကြပါစို့ခမညာ။သောနမုသောရှင်တော်မြတ်ဘုရားဗနာယုကျုလက်ဆုံးမူ၍ရှိခိုးခိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်တော်တော်မူသောကျေးဇူးတော်ရှင်အကမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ကောင်းတော်ညာတော်ကိုအမြဲတော်ရာဥဋ္ဌိမထားပြီးဆရာတော်ဘုရားကြီးမှပြိတ္တကသုံးပုံကိုမွေးနောက်၆ချောင်းအနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြောင့်သုံးမဟောကြားတော်တော်မူတဲ့ဥပါနေတရားအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကရကမတွေကကျေးဇူးပြုတော်ပါမယ်။မာသီမௌချတရားမိသုံးတော်ပွားကြပါ။တရားလေးတွေချင်းရှိခဲ့သားရရအောင်ဒီနေ့1380ခုနှစ်ပြာသူလာဇန်9ရက်နေ့ဆေရတရားစကားမို့ရယ်4ရက်မြောက်လာတဲ့နေ့နာနာပိုင်းတရားယောပဋိသတ်သမုပ္ပါဒံပတ္တိသောတံမံပတ္တိ
Yodaman Patri to Patita no Baran Patri. Patita no Matima, Deatira, Deatima. Deatira, Patita no Matira, Surabe. It a Plato Mati, Deatira cinema, Moon, you law me dava. Naraga, Arana says, Patita no Matima, Deatire. Deatima, Payadire. Dalia Boyada here. Potato Matima, Deadire, Deadima, Payadire, Dame, Potato Dumba, Diana, do the piano, do her at Dime. Todo, piano, do you know my children when you ma winyara? Diana, do you know, children when you are away? The Luri, Edo Piala, Canaro Piano, do Yadabe, Dudo, Nyano Piano, Madujaro, Diago, Nyano Pialo Surano. Nyano Piana Madrid, Judam, my social Migala, Nina Lomba, Majari, Manebu, Yapiro, Divadado, Yakamayan, Toba Bodaro, Toba Boda, get Uliyan, oh, Uliyan, Middle Maya, Mount Yen, oh, Uliyan, Yakamayan, Yidan Piana, do the Duda, do the Boko Shivamala, Shiva, Naga, Sira, she don't know about the Dutti, Ziama Babula, Pulo, Judam, and Tama, Toba Boda, Mabahu. Mabayo mia maga, mimu bidigala, genetching within the aima, Luya Joya Mexicania Javi. Do Piazzi the letter Cagala Runga, mimu bidigala, within the age of Bajari. See into a chow or hidden, no? Oh, Miamia Runga, I love a trap yard, pony or mo choyo. Oh, Chindari Bodona, Shimoglang, Ekadawa, Nabas, Hesure, Coca Liga, the Jahan. Do let me mu cara, eh? The Luri, anyhow, the Ruth, he mean yarn do they. Hello, Toba Buddha, do a da papo, then the manabo. Now, Oberlon Tedimago, Piemada, Sogare, Nana Lulebo. Chinzaribo, a gong you, Ture, or Ture, Nana Blubo, a cubiore, Ega Dauga, Nabase, a coca liga yambo. Tapiazi, the Gibuni, Dada Magina, the Rukamia, Mimu Bidigala, Dikijima, I love Mimura, Machabu, no. มีมิวบิกะละอุทินิยะจะว่าจะดาฤพระบ่มาไม่ตัดไหนมูแต่บ่กามวิบากก็อาศัยเดียวละกาญูบิกก็เออพระไม่ตัดไหนมูตะลุฤพระตัดไหนมาซะเลยชิงเมตตามาไม่ศีลมาหมดละกรุณาไม่ศีลมาหมดดาเวเออตู้ก็ปิมาติปิติไม่ปิมาติปิติพระก็เลยไม่จิตุละกาตัตวะเหมี่ยวยาหุละจิงวะต้าก็มากรุณาละตะดาเนท่าเนเนี่ยพระก็ตู้เนี่ยตะอุริโดต้าเราเลยยาหุละ ตุ้ยโหตุ้ยโดต้าเราเลยยาหุล่ะนอกจากดิบะกะตะตะลงตู้ยันปิ๋วละเตยย้อมจันเลยยောက်พอดีวะล่ะมิตรกะตะตันเนี่ยเวญีมะนี่ล่ะดาบัวบัวตันตระกะผีซีบูกระอุเบกขาปารมีเยอโยเสร็จดิโลเปียวอ่ะไปมาเวตะลูรีดาหมอมาราบุรุษมหากานุเสียรอเบยอ่ะพยาผิดมาบุรุษกระนังกิสามีจีญูราหมอบูเตอะล้องดอบัวเนี่ยจีญูล่ะวีเตตะลูรีเอ้อ ตัดดีน่าเลยเดี๋ยวมาดีขนาดนี้ท้าบ้างเนาะอุปการ์ดอยู่ในนี้ท้าบ้างเนาะโอ้คนละท้าเลยจีดังแต่มาบาลามิงาเลยพี่เด็กคนละท้าเลยไปจีดีเลยโอ้แม่เราก็มีเรื่องขอดมีลองบ่พี่ก็ไปดูพี่เลยตัวดีกว่าลองท้าพี่นี่เลยแต่ว่าตั้งแต่เราเลยตั้งแต่เราจะจงรู้มากกว่านี้จงรู้มากกว่านี้ที่เราสมบูรณ์จะรอมีเรื่องขอดมีเนี่ยดีกว่านี่จะรอตู้ยี่ตัวจ้ามาบ่ไอ้เรื่องอะไรเรื่องมีอะไรดอกกันละ เดี๋ยวรีเอ้อลงมาตรงงากระบาดเราตรงงาเยอะกว่าเนี่ยพวกเราตรงงาอยู่ดีกับพยาบาลมาอยู่ดีพี่ลากระดาษกูแต่เมื่อตัวของเราจีดันเนาะที่ตัวเนี่ยดูโอ้ลบไปดูได้บิดกันละตัวเนี่ยบิดอะไรกันลูกยันเสียดีโอ้ยิ้มมวยเลยด่านเนี่ยที่แต่พูดได้ที่ได้เนี่ยช่วยพลายตัวอะไรกันลูกยันเนี่ยเล่นลูกตัวละกู เดี๋ยวรีเอ้าก็พยายามมาจะตู้สีน่าเลยจูบีบีกันละถ้าเด็ดเดี่ยวนั้นยาตัวละกูเอ้าก็เลยก็มันน่ารู้ดูเชี่ยบีบีกันละยันยูรีพูดบีกันอะไรจะยันยูพูดละล่ะเออเลดี้ยี่ก็ว่าได้เนอะท้าวชาวยี่ยันยูพูดกันเลยรู้ป่าวมีเนี่ยพยายามไม่เพี้ยงงาบุงงากระบาลก็มาซาละยันยูพูดกันละเดี๋ยวรีดูดูทุบบัดดีดีเดี๋ยวจะรอโอ้จังบอมจังบอมพอเลยทุบบัดดีดีเดี๋ยวจะรอเดี๋ยวรักก็ตู้กูพยายามลองกู โอ้ยพ่ออะไรดูเลยยันบิวนี่เด็ดเดบอมบิวนี่ตุยอะไรกูถ้าจังบอลพ่ออะไรหาเรื่องกูจังบอลพ่ออะไรโอ้ยชี้ๆๆๆกบาร์ดีตรงนั้นเลย
Dari ajau mama bor, ajau mama bor, mahu bor, mahu bor, mahu bor lumbu bor. Teluri, ero, lumba tu ngak balau tu ngai, yue tu ngai, yue kau ngai buat tu ngai, jangan juga pi lah ro. Di ta ayen kau kau guli pi ni bila le, oh ni ni kaga macam ni jauh bor. Ada itu kaga la jero sanggula tu bila jawab tu, ero melo ibu biaya juga. Taro le ye mojo te naka bama lei mi ga ta mi neo miu ni le che nga po. Ero tu ne ya le ta le pi de, ero tu si be lama bapai au mei bro ma mi bi aji ga tu ho le mo tu yu sa je li na tu ke yu jo ta bro ma o ma piu mi bu po. Ma piu mi ro jitan che chen te ka le se ka chen pao kwa le po le. Jitan din ta di yue le si te ngao kuyu sa po miya ro po. Din ta ji le nga le rong ji ma mo lo ti ya di ra po tu ma si su ma su ne. Eh, piantua lagu, piantua rumah anak berkuasa kau tua, mibiaya ilat sekarang taro le piring ni juga lu juga, terluri mibiaya di bi, bosi minyak sejuk dua bi, hello, belum ni ada kau yang malay tu, tu yang terting ni bo, hello anak berkuasa kau taro le lah lu juga le, mibiaya naga nguji ne, lagi dua cara bo, taro le mabie mihiba, mabie beda jenis tu beba bo, nanya minyak dua kare. Oh, anak bapa dah sih minyak belu biu dek cuma bela, lepas sah, terluri ko, misu guru kahdan aku pih pih dek tu, tunggu tik ni sura ko, mengu bule, ni nak ko pih ko mepih bule, tunggu mah doa bule, jangan kena lalai dikan ni leda, kena lalai dikan ni leda, leda pih pih, nampak pih pih, nampak balu ko mah cina pih pih, terluri, hello. Ayam merau jadi lulu ingo ni bimbo. Di cebia lepas taro lagi si menu bawa duka mabe ni mau. Di cebia lepas taro lagi jubro mabe aku yang bimbo. Belu jemu kongpia. Nasunya aduh di. Eri ma. Apa ada kan? Nida kan ni ada kai ma. Oh. Menyam benda amik bini de kamero. Jeje sese apa ada na anak berkuasa. Lulu ingo ni merau. Duka ati jauh ni de mimi. Di leluhur apa mah? Mereka terdahang nafir ni sura. Oh, mereka terdahang nafir ni ada. Lulung orang meroyi mule, apakah tu mabu migure? Oh, ya ya saya, kami beri nak meroyi mule. Nenek lima sedia mukam migure, mesti mama migure. Oh, menyam dah piat daun ni anak berkuasa mule. Sedia mama nenek lima lekar itu, oh, mesti mama migure. Mama tu kau jauh le, jauh le jenut tu kau tu le, tu tenar mabu migure. Di leluhur apa mah? Meda ni mian dia surah ku, cian damu, pihapa mah, oh aduh macam ni lekala, ni ano iban saya bide kala, awal dia ada kongkeng gua bide kala mah, tika ni naro, dah paman awal dia mesti bahu, pihapa ni mah boh, pihapa mah tu lama dah nyunggu awal tu lor saya suri dari, pihapa piung sama nafas ni ni dah, dah lor macam gua dah bahu, di cian kena lawa ni macam ni dek. Pama barang ni ada, bi di dalam aku, pi di rumah si di aku. Terus, aduh dia ni balik, bulu dia mah, abi boh. Tuh tu, di mana jalan dekare, oh, meja di lewu boh makan, tuh kaya orang tu ye. Nau lulu ni dek meroye, nau jeje sese piat tau ni dek anak bagoda ye, ame bi ni ke meroye. Di yang tu niau ni, merone tu ni betawaro. Di lewu dia boh mah, meja jangan dek aku, aku bodoh orang ni. Tapi pihak ni mah, ah, apa yang dia tuya dah ada, jinjau dah ada, gua pihak mana pihak mah, pihak orang buat dengan jinjau dia dah kau nabi, buat ah, apa dia kau ni? Nada kata ni najisan, oh, dokter asli ya, jenis le, cakap ni lolong, oh, mana kah, pihak orang doh terdor dah lah, oh, dah lor, pihak orang lemah kau tu, alung di bida we, eh, lemah kau ni, ada doh terdor, mana kah, jenis ni boleh, kau ni le, jenis ni, eh, jenis ni. Hello, asyik dek dah dah, mana? Hello, pihak pihon jual ni, jual ni. Pihak mana pihak mah? Hello, kiri dah sini mah, wen mesu ni je. Mau cebi mah boleh, mau cebi mah boleh. Mah dua dua lagi jual lah, bah. Nampak bising mah, buka dah pihak lama. Bah mah melu ni mah, mungkin ni benda mah, jual mah dah ni mah bu. Teluri, erik mah dua dua lagi. Nanti doktor buka le, nanti doktor kata saya je cila ke dah boleh, abis syal ke dah boleh, silu bau syal abis syal ke dah boleh. Eh, cakap ni lama ha. Kita dah sedih, saya mampu bohure. Jangan bodoh dengan ini deh, no. Pihak pihon aje ni dah boh, dah mampu bodoh dengan bagi dia dah mampu jodoh itu boh. Di mana, ni mana kata, kita dah sedih, saya mampu bohure. Jodoh dia mesti milan, tapi dia mampu bohure.
မိုးကင်းသာသားတော်လေးကိုအဲ့တော့တရိယာလည်းသိလည်းမပေါ့ဘူးလေနောက်တော့အိမ်တော်လေးအောက်မေးလည်းသိလည်းမပေါ့ဘူးလေဒီလိုဒီအဲ့ဒါကပို့ပြီးတော့အံ့ဩကိုကောင်းတာကိုကျင်းစာကြည့်ပါကိုကျင်းစာကြည့်ပါခင်ဗျားတို့ခုဒီနေ့၄ရက်ကြီးပြီအိမ်တော်တော်တရိယာလောက်ကြပြီတယ်နော်အဲဟိုမှာဟိုတကယ်ဖျားဖျက်မှာပုံကိုကြီးနေနိုင်တယ်လို့တော့မပြောနဲ့ပေါ့လေကိုကျင်းစာတာဖို့ပြောတာပါတလူတွေဓမ္မမရဘူးရမဟာကံလို့ဆရာတော်ကြီးကဖျားပြစ်မှကြီးညိုတော်မူဖျားအလောင်းတော်ဘွားတော်ကြီးညိုလာပြီတဲ့ကြီးညိုဆိုင်တဲ့ကြီးညိုဆရာတွေတဲ့ပဲတိခါနဲ့အတုမရှိကြည်ပေါင်းတော့တိခါနဲ့ဆိုတာဒါကမေတ္တာပဲအဲ့တော့တိမခန္ဓာဒေါသပေါ့ဒေါသကိုခါတဲ့ချုပ်တီးပြီးဒီခါလာကြည်တမ်းစိတ်ကိုပဂရိတိုင်ထားနိုင်တာဓမ္မဖျားပြစ်တဲ့ကတာတိကုံဆိုတာစိတ်ကိုပဂရိတိုင်ထားတာနာအဲ့တော့ဝမ်သာတဲ့ကျူလဲအဲ့တော့အထူးကြီးဝမ်မသာဘူးပေါ့ဝမ်နေတဲ့ကျူလဲဝမ်မနေဘူးပေါ့ဒီလိုတွေစိတ်ကဝမ်နေတဲ့တွေ့နေတွေ့လို့လဲဒီစိတ်ပဲဝမ်သာတဲ့တွေ့လို့လဲဒီစိတ်ပဲပဂရိတ္တထားနိုင်တာပေါ့အဲ့ဒါတာရိကုံလို့ခေါ်တယ်မင်္ဂလာတရားတော်နေကြဘုဒ္ဓသာလောကတည်းမိသိတဲ့ညသာနာကံပတိဖြစ်မှာပေါ့လောကရန်တရားရှိပါနဲ့ဘယ်လိုမှကြုံကြညတော့လဲအဲမတုံ့လို့ဘူးပေါ့ဒါဖရာယဟန္တာတို့ရဲ့ဟိုတာရိကုံနဲ့ပြည်သူသွားပုံတွေပေါ့အဲ့လိုဒီကျဉ်းသံခန္ဒီဝါရီရဲ့သိတော်လည်းမတူဘူးသူနဲ့တည်ဘူးတာလည်းမဟုတ်အကြောင်းမဟုတ်ဘူးတာလည်းမဟုတ်စကားပြောဘူးတာလည်းမဟုတ်ဘူးဟိုဥယျာဉ်နဲ့လာပြီးကလည်းသတင်းသုံးနေတဲ့အခိုက်ဟိုအဲ့ဒါလည်းမတူဒေဝရအလောင်းပဲမဟာပတပါမင်းဆိုတာကဒေဝရအလောင်းပဲအဲ့တော့သူကသူမူယူရမှာမမမိသားတွေနဲ့ခါလည်းပြောပါပြီးတဲ့ကလာလာဥယျာဉ်နဲ့ထွက်ဇိန်ခါနေတာကိုအဲ့ဟိုဒီကြမိုးကြကကြခုံကြပေါ့သူကဖြောပြကြတာကိုအဲ့လိုနဲ့သူကဟိုမောင်မတရားပြပေါင်းပေါင်းကောင်းခေါင်းတင်အိပ်ပြောသွားတော့အိပ်ပြောသွားတော့ဟောရဲမဖြောပြတော့ပဲနဲ့ဥွင့်နဲ့လှဲ့တော့ဟိုဖျားအလောင်းကတစ်ပင်တပင်ရင်းမှာသတင်းသုံးပြီးကလာအဲသူကသူတရားနဲ့ပဲဆင်ញင်တယ်ပဲနေတယ်ပြောကြပါသူအဲ့ဒီမှာကလည်းဖျားအလောင်းကဝိုင်းပြီးတဲ့ကလာအဆုံးမခိုင်းနာယူနေရတယ်ကိုအဲ့တော့ဟိုမလိုက်ရတဲ့သူတို့နောက်မလိုက်ရတဲ့ဟိုသူ့ပေါ်မှာခေါင်းပြီးတော့အိတ်ခံနေရတဲ့ပေါင်းပါကမကြင်တော့မင်းကြီးကိုကလည်းနှုတ်အောင်ကလှုပ်တော့နှိုးတယ်ပဲပြောကြပါသူနှိုးတော့ကသူ့ဘေးမှာသူ့မောင်မတွေကကိုလှုပ်တော်တွေကတယောက်မှမရှိတော့ဘူးဖဲသွကုန်ကြလဲပေါ့အဲ့တော့ဟိုကသာသာထိုးထိုးလေးပေါ့ပြည်သူနာဝါသာလေးပါပါလေးပေါ့ဟိုမှာယသိကိုသွားပြီးတော့မှကလည်းဝိုက်မြေမှာစိတ်ကနေရတယ်ပေါ့ဒလူဒီအဲ့မှာဒေါ်နဲ့မောနဲ့ကထလာပြီးတော့မှဒလူဒီကြည်တန်းမေတ္တာကမဖြစ်နိုင်ကြဘူးနော်ဖျားတော်သူကအမတမေတ္တာတတ်နဲ့နေတဲ့ပုဂ္ဂိုလ်ထောင်းတော်ကလည်းအမတသိသိမုမလီနဲ့နှုညညာနေတဲ့ပုဂ္ဂိုလ်ထောင်းမေတ္တာတာမဖြစ်နိုင်ရှာဘူးအဲ့လိုဒီအစ်စ်ဘာဝါရာရှိတဲ့ပြောစမ်းအဲ့လိုတော့ပေါ့ရှင်မင်းဆိုသူများအထက်စီးလေးလေးနဲ့ပေါ့လေမမချောချောလေးပေါ့ဒီလိုဒီအဲ့တော့ငါခန္တီဝါဒီအခန္တီဝါရရှိတယ်တဲ့တိခဏ်ညဝါရရှိတယ်ပေါ့လေဒီလိုဒီတဲ့အစ်တိခဏ်ညဝါရအဲ့တော့ရှိမရှိသိအောင်ဘုရားမှာအနာဘကောသာခေါ်ပြန်လာပဲခေါ်ရမကနေရွနဲ့ဖြတ်စမ်းနေရွနဲ့ပဲဖြတ်တယ်ဟောမလှုပ်ဘူးပေါ့သူ့အစ်ဖြတ်တယ်ဖြတ်တာသူလှုပ်ဘောမလှုပ်မျက်နှာလည်းမပြတ်ဘူးပေါ့အဲ့လိုဒီတင်မင်းကြီးတဲ့ငါရဲ့ခန္ဓာကနေရွထဲမှာရှိတာမဟုတ်ဘူးတဲ့အနှကောင်းဖြတ်နှကောင်းတိဖြတ်လိုက်ပြန်ရောပေါ့အဲ့လိုဒီအေးမင်းကြီးတဲ့ငါခန္ဓာကနှကောင်းမှလည်းမရှိဘူးတဲ့ဒါပေမဲ့လက်နှစ်ဖက်ဖြတ်လက်နှစ်ဖက်ဖြတ်လိုက်ပြန်မှာလက်ပြတ်တယ်မှလည်းမရှိဘူးလေဒီလူတွေကိုအဲ့တော့မှဘယ်ရှိလဲဟရယမှာရှိတယ်ဗောနှလုံးသားမှာရှိတယ်ဗောဒါပေမဲ့နင့်ခန္ဒီနဲ့နေနေရောတယ်ဘုရားကလည်းရင်းဝဖနှောင်းနဲ့ပေါက်ဘုရားကဘုရားတော်မှာပက်လက်လံလဲကြရင်တာဗောအဲ့မှာထွက်သွားတယ်ဘုရားအလောင်းမျက်စိတဆုံးနဲ့ရောက်ရောအဲ့ကွဲပြီးတော့မြည်မြူသွားတာကြည်သာရံညိုးရံသာများအတော်ကြောက်ဖို့ကောင်းတယ်နော်ရံမျိုးရံတဲ့အတော်ကြောက်ဖို့ကောင်းတယ်ဒါမှမရဘူးတော့မဟာကံတော်ဆရာတော်ဘုရားသူကဆုကြည်ပါဟိုးတမို့ဆရာတော်ဘုရားဩဝါဒတွေမဟာကံတော်ဆရာတော်ဘုရားဩဝါဒတွေနာကြီးလိုက်ပါရမီစကားတွေကြီးတယ်ပဲပါရမီဖြစ်ဖို့တည်းတိုက်တွန်းတာအဲ့တော့သာသနာနဲ့ကျုံတဲ့အခက်ကလေးဗုဒ္ဓဘာသာဖြစ်ခိုက်ကလေးပါရမီကုသိုလ်ရတော့ဖြီးဘူးじゃんရတော့စုဆောင်じゃんတန်တရာကြီးဘယ်လောက်ရှိဦးမှမသိဘူးသူဆုံးပါတယ်အဲ့လိုလာတာအဲ့ဆုကြည်ပါကဆုကြည်တန်ထွက်တာဗောယဟနာကြတော့ယဟနာသာထွက်တာပေါ့မှန်ပါဗျာဒီလိုဒီယဟနာကယဟနာသာထွက်တာပေါ့ဘုန်းကြီးတို့ဆရာတို့ကဘောကချုပ်ကျင်ရုပ်သိမ်းဘုန်းကြီးတဲ့ခန္ဓာကိုအပြစ်ပြတဲ့တရားလေးတွေပဲခင်ဗျားတို့နားနေရပြီပဲအဲ့မဟာကံတော်ဆရာတို့ကြီးကအဲ့လိုဒီသ
ဆူကြီးပါဆိုတော့ तू อ่ะညိုးတဲ့ကိုဒါတွေလည်း तू อ่ะစာပေရလဲနှမ်းသက်တဲ့จันทกันดาเสียอะไรจันทร์ปุเสียอะไรဆိုတော့ဒါတွေလည်းติติเนี่ยตบอปอกเลยတော့ तू तू ပုံမှာညိုးတဲ့ခံมา तू อ่ะတော့จောက်တာတခါတော့ဟိုတပည့်တွေစာချိုင်းเนี่ยဥစဉ်တစ်ပါးကဘယ်လိုအမြင်မတော်တာပြုတ်နေလို့လည်းမသိဘူးတွားပြီတော့มาခါလဲခြေောက်နဲ့간ထဲလိုက်တော့ဘောပြီးတော့မသိဘူးဆိုသတိရသွားဟန်တူတယ်သတိရသွားဟန်တူတယ်ပြီးတော့มาစာဝိရိသဘောတင်လို့သူเจ้าသူပြန်သင်္ကန်းလေးတစ်စုံပြန်ယူလာတော့အဲ့ဒီသူခြေောက်နဲ့간ဥစဉ်တော့ရရမှာဥစဉ်ဘုံကြီးခဏနေစိတ်လိုက်มาဖြစ်သွားတာသိခံပေးပါတလူလူအာဆရာတော်တပည့်တော်ကတပည့်ကိုရှိဟိုဆုံးမတယ်လို့ပဲအောင်းမိပါတယ်ဗျတပည့်တော်အဲ့လိုသဘောမထားပါဘူးဗျတပည့်ဘုန်းကြီးခွန်းလို့ပါဘုန်းကြီးခွန်းလို့လို့ချင်းဒီသင်္ကန်းနဲ့လက်ခံပါအဲ့လိုလေကိုအညိုတိခါမှာအညိုတိယူရန်ညို့ဖွက်ခါမှာကြောက်လို့ပေါ့တလူတွေဒါမှမဟုတ်ခင်ဗျားတို့ကျွတ်တို့လည်းဒီဘဝဒီခါနာကိုအကျိုးပေးကဘယ်လိုလာမှမသိဘူးတန်တရာဆိုတော့ကသိုးမှုတဲ့ဘဝနဲ့ကောင်းမှုတဲ့ဘဝကသိုးမှုတဲ့ဘဝကများတယ်ကောင်းမှုတဲ့ဘဝကနေတယ်ဘယ်သူ့ဘဝဘယ်လိုမှတရားပြုရမလို့ပြုမိမှမသိဘူးတလူတွေအဲ့တော့လက်ကြီးဘွားခန္ဓာစီသူတော်ကောင်းညာနဲ့အကျွေးဆက်ဖို့အတွက်အမတန်ကြုံရခဲ့တဲ့ပါဠိနဲ့ကြုံနေကြပါပြီအမတန်ဖြစ်တော်မူခဲ့တဲ့ရတော်ညာခဲ့တဲ့ဗုဒ္ဓဘာသာမျိုးစင်မျိုးစင်လည်းဖြစ်နေကြပါပြီလူပြည့်လူဘွားရတယ်ဆိုတာဒီဗုဒ္ဓဘာသာမျိုးစင်မျိုးစင်ဖြစ်ရတာကပို့ပြီးကြလားတံပိုးဖြတ်လို့မရဘူးနော်ဒါကဗုဒ္ဓဘာသာဖြစ်နေပြီပဲလေဘုရားအဆုံးမကင်းတဲ့တာနာပအခါကာလမှာကြုံနေတဲ့အကျိုးမများပြန်ဘူးဘို့ခုတော့ဘုရားအဆုံးမတွေစစ်စစ်မှန်မှန်ကြွင့်ကြံနေတဲ့ဘုရားဆုံးမမကင်းတဲ့သာနာတွင်ကလည်းကျုံနေကြသေးတာကိုနောက်တခါဟိုရဟန္တာကိုယ်တော်မြတ်ကြီးဘုရားချုပ်ကြီးရုပ်သိမ်းတော်မူသွားတဲ့ဖြစ်ကျေးလို့ရှင်မဟုတ်ဆရာတော်ဖြစ်ဥပနိဒေပါအရင်မှခေါ်လုံးမိကလားခန္ဓာအပြည့်ပြတဲ့တစ္ဆာတရားတော်ဝိုင်းနာကြနေရပြန်တော့မိမိတို့လိုလားတောက်တမယ်ဆိုရင်တက်ကြည့်ဘုရားခန္ဓာဖြင့်အဲတမတက်ဖို့တော့အနည်းဆုံးရနေတဲ့ပုဂ္ဂိုလ်တွေရတဲ့ပုဂ္ဂိုလ်တွေဒီလိုဒီတောတပံဒီဆိုရင်စိတ်ချသွားစိတ်အေးသွားရပြီဘောတလူတွေအဲ့ဒါလို့မဖြစ်မနေစူးစမ်းရမှာပုထုဇဉ်အဖြစ်နဲ့တန်တရာလည်းလဲရမှာကြောက်စရာကြီးအဲကိုယ်ကလည်းပုထုဇဉ်ကကရိယာမလုံးမြောက်သေးလို့ရှိရင်ပင်စံတန်ရဲ့ခိုင်းဆိုလဲကိုကျူးလို့နိုင်သေးတာပဲအဲ့တော့ဘဝမဝေးသေးခင်လို့ဒီကုသိုလ်အချိန်လေးတွေနဲ့ကြောင့်မို့အဲ့တော့မပြုတ်သေးပေမဲ့လည်းဘဝဝေးသွားတဲ့အခါကုသိုလ်အချိန်ကလည်းကုန်တဲ့အခန်းနဲ့အမျိုးကိုအဲ့တော့ဒီဘဝမှာပြုတ်ထားတဲ့ကုသိုလ်တွေနဲ့ဝေးပြီးတော့အဝေးဘဝမှာများတွားပြီးကလာဖြစ်နေမယ်ဆိုရင်ကိုယ်လည်းလူဟိုကြမ်းတမ်းတဲ့လူမျိုးလည်းဖြစ်နေမယ်အညိုတီအာဂတာကြီးတဲ့လူမျိုးလည်းတွားဖြစ်နေမယ်ဆိုရင်ပြမချင်းပြမအောင်မှာတော့မပြုတ်နိုင်တဲ့အမှုမှာမရှိနိုင်မရှိသေးပဲကိုဒီလိုတွေဓမ္မပုရုသင်ဂတိကိုခင်ဗျာသာယာမနေကြနဲ့တော့ပဋိသေသမှာတိမတရားသီးသီးတရားသီးမှာဖရားသီးသီးတော့တက်တော်တင်ညာဖရားနဲ့တော့မတွေ့လျာလို့လက်ခဏတော်တွေ32ပါးလက်ခဏတော်ရှိတယ်တော့မဖူးတွေ့လျာဘူးဗောဖះရဲ့တက်ကြတဲ့စူဝီတော့မဖူးတွေ့လျာဘူးပေါ့တော်ဖះလက်တကကျွတ်တော်ဝင်ကြတဲ့ဖះကိုဖူးတွေ့ပြီးကြတာတရားရင်နာယူမှတပ်ပြီးကြတာကျွတ်တော်ဝင်ကြတဲ့ဟိုဘုရောကောင်းနေတာနိုင်စာလို့ကြံခမဲကျွတ်တော်ဘုံကနေပါတယ်ပြောရမှာပေါ့သို့တော့မကျွတ်တော်မဝင်တဲ့ဖះလက်တကမိတဲ့ပုဂ္ဂိုလ်နဲ့ဆိုင်ရောလေခမဲကျွတ်တဲ့သူကဘုံမှကြီးမားတယ်လို့ပြောရပေမှာပဲမှန်ပါဗျာဘယ်လိုဒီအဲ့တော့တက်တော်တင်ညာဖះမတွေ့လျာပေမဲ့လေစာတွေ့နေတော့လွမ်းလို့ရသေးတယ်နော်ဖះရကရုဏာရတဲ့ဖះရအဲ့တော့အငွေတက်တယ်ဖះရအရေးဟိုတယ်အရေးရောင်းတယ်ဒါတွေအာယုံခံစားလို့ရတာပဲဒီလိုဒီဖះဟိုအကောသဘာရဒွါသပုံနာဆိုရကဆဲရဆူရလို့နာမည်ကအကောသဘာရဒွါသပုံနာတဲ့ဘာရဒွါသပုံနာပေါ့လေဆဲရဆူရလို့သူအကောသဆိုတဲ့နာမည်လေးဝိသီတာဖြစ်နေတာဒီလိုဒီလာပြီးတကလားဟိုသူ့ကိုကိုရဟနာဖြစ်အောင်ဆုံးမမလားဆိုတော့မှလာပြီးတော့မျက်နှာကြည့်ပြီးတော့မှအဲတစ်တခေါက်ကနေဆဲနေတာပဲဖះကပြုံးကြည့်နေတာအဲ့လိုဒီပြုံးပြုံးလေးနဲ့နားထောင်တာဒီလိုဒီဟိုမိဘကဟိုကလေးလေးရင်ဝင်တဲ့ကရှိတဲ့ကလေးလေးလက်သီးနဲ့အမိရင်မကိုထုလိုက်ကပါကုတ်လိုက်မျက်နှာရိုက်လိုက်မိဘကပြုံးပြီးတဲ့ခါလာကြတယ်ဟိုအေးယူဖို့လည်းမရှိဘူးပေါ့လေဒါခါလေချစ်လို့မဟုတ်ဖြစ်နေတဲ့ပုံစံလေးပေါ့ဖះလေအဲ့တိုင်းဆိုတာကိုအဲသူဆဲလို့ဝါသွားတော့မှဖះကပုံနာရတယ်မင်းကိုတူတယောက်ကလာပြီးတော့လက်ဆောင်ပေးတယ်ပြောကြပါသို့တယ်အဲ့လက်ဆောင်ကမင်းကလက်မခံရင်အဲ့လက်ဆောင်ဘယ်ပါသွားမလဲဘယ်ရောက်သွားမလဲတယ်ပေးတဲ့လူလက်ထက်ပြန်ပါသွားမှာပေါ့တယ်
เอ้ยมิงอาคุงาละอากุตุไปได้งาละมะคันเนาะไอ้อากุตุนี่เมนะกุญญามาบาบีสิรอล่ําพาดากูเอ้อละมาซุ้มมาเลยเดฮ้อเลยเนาะไอ้ปู่ก็เลยยะหนาผิดตัวละเลยจีรังตู้ก็ลาละเมนะก็เลยญุงงอก็ทุเสร็จนี่แหละปุ่นหน้าตองมาพะยะก็ยะหนาเผ่งซุ้มมาไหนนาตลอดจีญูบ่ค้องเนี่ยพะยะเนาะเอ้เค้าแม่เจื้อเจื้อรอพะยะก็ปิงก็เลยจีญูบีตาบ่ อสมมาเลยกูตําบุชิมาตีลาบีบ่เสียรอพระอิเจตุจอมบ่ตีหรอเนาะอสมมาโดดตําบุชิมาตีลาบีบ่ตําบุชิเดียะดิโกตานะมาเอ้อสุซ้องมิเนี่ยสุซ้องนี่ดิสุซ้องเนี่ยอภิเมือเนี่ยจุ้งนี่เปียนเลยกูเด้ตําบุชิเดตําบุชิเดบัวลีป่ายไซนี่ยาบีบ่ตําบุชิเดเตียะดิอติดิตําบุชิเดญาณนี่โกตานะมาตึบไปมิเลยเลยโกสิอภุดันเลยเลยเดี๋ยวนี้ชุยดิงวยดิเค้าแม่โดด้วยเนี่ย แต่ตีเนี่ยวุฒิเส้นถ้ามาอภูดังลงออมมีเนี่ยดิรู้ดิดังหมดเนี่ยละก็ญาณบาบ่รู้ดิดังหมดเตียะละก็เตียะละมาปฏิโสมเตียะน้าเลยบ่รู้ยินเตียะละก็เตียะละมาปฏิโสมเตียะน้าเลยมาเตียะดีดีเตียะดีมาพยาดีดีตะโลไม่ถ้าบ่าดังหมดปฏิโสมเตียะเนี่ยตุยยันพยาเนี่ยตุยยะได้ไตมั้ยดิรู้ดิพยาเนี่ยตุยยินเนี่ยตุยได้นูมาจุดังวงญินมาวญญาราปฏิโสมเตียะเนี่ยตุยยันเนี่ยจุดังวงญาบ่ยีได้เว้ย ลงไม่ทับว่าดาวพระกุฎเมย์โดนโนมูบีมาจุดดังวันละจ่าดารีโอ้ตาเราตั้งแต่เนี่ยต้องงานกูนี่มาโอ้ตัดเดียดตั้งงานเด่นเนี่ยตีนมาตัวก็ไม่เล็ดมาจุดดังวันละจ่าดารีดูดีนอกตีนเลงาตีโอเกะข้างหน้าขากาลงนะเชื่อไม่ได้มาที่ดูตาหน้าพิลเลด้าจุดดังวันตัวจ่าเลยฮารีต่อเลยลูต่อเลยลูดาวมันดีเท่ามากูเดียวเปล่ากูเดียวเปล่าวันมุดเด็กกูเลยเท่ามา ดีที่อาจารย์น่ะเสียมาพี่อาจารย์น่ะเสียมาเนี่ยก็เลวมาเยาว์นี่จะบาปีเดาแท้ๆเด่นน่ะแค่ไปนี่เดียวชูตาไปจะบาแกตุลาตัวเรื่องปัญญาลิบยานรู้หรือไม่ใช่หัวใจใจอ่อนเนาะขณะที่เดินรถมีอะไรสาวงเดินรถอาวุธใส่ไปจะบาเอาเอาไว้จะรับบาไม่ได้เดี๋ยวอะไรเลยเอาเด็ดที่เนี่ยมาขานาว่าอยู่เนี่ยเดี๋ยวอยู่โอ้ด้านนั้นติดอะไรผิดอะไรผิดอะไร ทุกข์ที่สาบาไปลูกไม่ตีกันแล้วก็อวิชชาที่สามที่เดียววิชชาจึงบาลีอารุบาลีที่สามที่เดียววิชชาจึงพิบิมุติงการะอารุที่พิบิมุติงการะบาจารุบาลีที่สามที่เดียววิชชาจึงพิบิมุติงการะอารุที่จังจุสบาอวิชชาปิเสียที่สามที่เดียววิชชาจึงบาลีจูบิเดเลยขันธ์ห้าว่าอยู่นั่นเดียวจูบิที่ขันธ์ห้าว่าอยู่นั่นเดียวไปดูจังจูบิยาบาลี พิมพ์มือเดงาระอาดูรูปพิมพ์มือเดงาระบ้าจังอาดูบาลีที่สามที่เดียววิจารณ์พิมพ์มือเดงาระอาดูที่พิมพ์มือเดงาระอาดูจริงๆขันธ์ห้าว่าอยู่นั่นเดียวจูบิดีเจ้าจูเสบาวิจารณ์ปิเสียเดงาระเดงาระปิเสียขันธ์ห้าว่ามีองค์เดียดพิบะขันธ์ห้าว่าอยู่นั่นเดียดที่จะจับยามากับพันธินาละวิจารณ์เดงาระกับพิจิตาละ ขันธ์ห้าว่ายุ่งนานเดียดที่จะโกชินิกาพันธินาลาวิจารณ์ถึงคาระกาพิจิตาละขันธ์ห้าว่ายุ่งนานเดียดที่ลูลูบอลละวิจารณ์ถึงคาระกาพิจิตาละขันธ์ห้าว่ายุ่งนานเดียวก็พิจิตาเลดเดียวจังมันที่ประตูรีบาลีวิจารณ์ถึงคาระกาพิจิตาละวิจารณ์ถึงคาระกาบ้าวพิจิตาเลดเดียวจังมันบาลีคือขันธ์ห้าพิจารณ์มันที่ระบาดเส้นมาเลย วิธีกิจการเส้นนี้ตามเดียร์เส้นนี้ได้จังเรียบกับอเมริกาไปตัวแล้วเนาะเสพีบ้าวิจารณ์ถึงคาระกับพิจิตรถึงมาตุลวารุลาขันนังอาบาลาวิจารณ์ถึงคาระกับพิจิตรถึงยาจามิมารุลาขันนังอาบาลาวิจารณ์ถึงคาระกับพิจิตรถึงโบกุตัดวารุลาขันนังอาบาลาวิจารณ์ถึงคาระกับพิจิตรถึงโบกุตัดวารุลาขันนังอาบาลาวิจารณ์ถึงคาระกับพิจิตรถึงขันนังอาบาโยนันเดียร์มายาจามิมาโบกุตัดวังอาตุลวาบาบาลา ขันธ์ห้าพิจารณาปุกตัดว่าเจ้าจะไม่มางาตุรุบะมาบาลาตัวเจ้าเราบาลีดีเบียวขันธ์ห้าพิจารณาเชิงระบาเซนขันธ์ห้าพิจารณาขันธ์ห้าพิจารณาเลยระดีบาเบียวอยู่บาเซนในบาลีแต่การดีเลี้ยงเด็กวิธีก็จะเลี้ยงเนี่ยดักกาลันบาเนี่ยตัวสับปีกันเลยที่นี่เนี่ยวิธีก็จะเพี้ยวความบิดเนี่ยหลวงไม่ทราบ ยาดาชีวิตแบบนี้คือไม่มีเชื่อใจพี่จ้าเนาะ
တံတရနဲ့မြဒလူခမသူရကောင်းတရားစစ်စစ်မမကိုနာဘူးပဇက်ကလည်းကိုနှုတ်ကထုတ်နှုတ်ထုတ်ပြီးတော့ဖြီးဘူးတဲ့ဘွာပြောဘူးတဲ့ဘွာအမတန်ရှားတယ်အဲ့တော့လောဘအတန်နဲ့ထွက်ဘူးလားဗာပြီဒေါသအတန်နဲ့ထွက်ဘူးလားဗာပြီမောဟအတန်နဲ့ထွက်ဘူးလားဗာပြီကိလေသာဥသိတဲ့အတန်နဲ့ထွက်တံတရနဲ့မြခရင်မဆောင်ထွက်ခဲ့ကြတဲ့ပုဂ္ဂိုလ်တွေဒါဆိုသူရကောင်းအတန်လေးကိုနှုတ်ထဲမှာရောက်ပြီကလားမိတာဖြီတော့လဲသူရကောင်းတန်ပဲဟုတ်ဗလားအဲ့တော့ကိုယ်ကပြန်ပြီးတော့မှဟိုဖုံညက်မေးတော့ဖြေတော့လေခမရတို့သူတော်ကောင်းအတန်လေးပဲဟုတ်ဗလားဖုံကြီးမေးတဲ့တိုင်းခမရဖြေတော့လေသူတော်ကောင်းအတန်လေးတည်းပဲဒီလိုဒီအတန်တော်မှာဒီတစ်ခါပဲအဖို့တန်နဲ့ဘွားလေးပိုင်ဆိုင်ထားကြတာအဖို့တန်နဲ့ပါဇက်ကလေးပိုင်ဆိုင်ထားကြတာဒီလိုမေးဒါမှနေရတကအရသာယူတတ်ပါစင်တော့ကို့ဓဝရ6ပါးကအကုန်လုံးသူတော်ကောင်းခမရတို့နားကလည်းတန်တော်နဲ့မြလောဘမှုစီးတဲ့အတန်လေးဒေါသဥစီးတဲ့အတန်လေးဒါတွေကလူသားတွေနတ်သားတွေတိတ်ဆန်းအတန်တွေနားနဲ့ပြန်ကြားဘူးလားပြီသူတော်ကောင်းတရားအတန်နားထောင်မှုနဲ့အတန်ဆိုဒီတခါကြားဘူးတာဒီတခါကိုနားတယ်မှာဝင်လာတဲ့အတန်กว่าတံဖို့ဖြတ်လို့မရတဲ့အတန်တွေဒီလိုဒီဟိုကလေးကအပယ်လေးပဲဆွဲချတဲ့အတန်တွေသူတို့နားလေထားပါအဲ့တော့ဓွာရ6ပါးရှူရာရှိုက်တာဆိုခင်ဗျားတို့သူတော်ကောင်းတရားတွေနားကြားတဲ့ဟုတ်လားနားကြားရင်အာထုဝဲနဲ့ရှူရှိုက်နေတော့ဘယ်လောက်ရတာရှိသေးပေါ့တလူတွေရှူးရင်ရှူးဒါမှလူချင်းတူပေမဲ့အသက်ရှူးရင်ခွာရဲခွဲရဲဆိုတာကအဲ့ဒါကိုပြောတာမျိုးရဲရော်ရဲကျတော့လောဘနဲ့ရှူးဆိုင်နေမှာပေါ့ဒေါသနဲ့ရှူးဆိုင်နေမှာပေါ့ဟုတ်ဗလားဒီကိတ္တကဥသိတဲ့အလုပ်တွေနဲ့ပဲရှူးဆိုင်နေကြမှာပေါ့ဒီမှာကျတော့သူတော်ကောင်းတဲ့နာကြိုင်းနဲ့ခမဲခုရှူးရင်ဆိုင်နေဘုန်းကြီးတို့ဘုန်းကြီးလည်းရှူးရင်ဆိုင်နေဟောနေတာပဲခမဲလည်းရှူးရင်ဆိုင်နေနားထောင်နားနေကြတာပဲရှူးရဆိုင်တာကွာတန်ဖိုးရှိနေတာတလူတွေသူတော်ကောင်းတရားနာကြဖို့အသက်ရှူဖို့တဲ့ရှူးဆိုင်နေရတာလုံးမိဒါပါဒါမို့ကို့ပါဇက်ကလည်းမထူဘူးအဲ့တော့မိသားဖြေတော့လဲသူတော်ကောင်းအပန်းလေးဟုတ်ဗလားအဆင်ညင်တော့လဲမနှောတဲ့ဆင်ညင်တော့လဲသူတော်ကောင်းတရားတွေအဲဟောလိုက်တာလေးကိုမမမောင်းရအောင်လို့ဖြေတောင်းလဲဟိုစိတ်ကလည်းအာရုံပြုထားရသေးတာကိုအာရုံပြုတာကွာသူတော်ကောင်းပဲအာရုံသူတော်ကောင်းတရားပဲအာရုံပြုထားရတာဒါလည်း6ပါအကုန်ဖို့တန်းနေပြီဒီတရားဓမ္မယုံနဲ့ရောက်ပြီဆိုတော့ဒီခန္ဓာကိုယ်ကြီးကလည်းတရားနာလိုက်မှာတရားအထုတ်လိုက်မှာဆိုတော့ထားလားထိုင်နေတဲ့ခန္ဓာကိုယ်ကြီးဟိုလားတက်တက်မဲ့အညောင်းလားဖြေနေတာမှမဟုတ်တာပဲအပန်းဖြေလို့ထိုင်နေတာလည်းမဟုတ်ဘူးသူတော်ကောင်းတွေနာကြလိုက်မှာသူတော်ကောင်းတွေအားထုတ်နေမှာဒီလိုနဲ့ထိုင်နေတဲ့ဟုတ်လားရုပ်ခန္ဓာကြီးအကုန်လုံးဖိုးတန်နေတဲ့ဘဝဒီလိုဒီတောင်တန်ဖို့ဖြတ်လို့မဟုတ်တန်ဖို့ဖြတ်လို့မရတဲ့တန်ဖို့ရှိတဲ့ဘဝပါဒီဘဝမျိုးကိုဆိုထားတာအဲနာမည်တရားမင်းဖြစ်ပေမဲ့ဒီလိုဘဝမျိုးဖြစ်ချင်မှဖြစ်မှာမြတ်မပြိမန်နေပြန်လဲဒီလိုဘွားမျိုးဖြစ်ရင်မှဖြစ်မှာအဲခင်ဗျားတို့အမေရိကန်တထေတွေအဲ့တော့ဟိုအကြက်တစ်ခါကိုဒေါ်လာ3000လောက်တန်တိုင်းတောက်နေလို့လဲဒါအပယ်သွားတယ်အပယ်ရည်တွေတောက်နေတာတူတူပဲအဲဘယ်ကြောက်လဲမထူဘူးတကတန်ဖို့ရှိဆုံးနေစားပေါက်နေလဲဒါအပယ်သွားဖို့လဲစားပေါက်နေတာပဲကာမဂုဏ်ခံစားနေလို့အပယ်သွားတဲ့အလုပ်တွေလုပ်နေတာဒီလိုတွေသူတို့ခင်ဗျားသူတို့ကတော့လည်းဝေးပြီကလားဖျားဝေးတရားဝေးဖြစ်နေကြလိုက်တာဒါမှခဲရွှေတိဝေတိမဖြစ်ရတာဝမ်းမနဲ့ဘာနဲ့ဟုတ်လားဒါမှလူအောင်ကြလို့အပယ်မရောက်ပါဘူးသူတော်ကောင်းအတိအောင်ကြရင်တော့အပယ်ရောက်ကြမှာသူတော်အမေထားပါဒါမှအပယ်သွားလန်းနေကိုဟုတ်လိုက်နေကြတဲ့အများစုနဲ့သူတော်ကောင်းလန်းနေလိုက်နေတဲ့ခင်ဗျားတို့ရှာရှာပါပါအုပ်စုနဲ့မရောကြနဲ့သူတော်ကောင်းတဲ့နဲ့မသူတော်တရားကဆန့်ညင်ပဲကြောချင်းကသူတော်အမေတော်ပါမသူတော်တွေကအပယ်သွားနေတယ်ကိုကနရနိဗ္ဗာန်သွားနေတယ်ဒီလိုချားနာတော့အောင်မေတာပါညာအဖြစ်သွားနာပေါ့လေညာအဖြစ်သွားတော့သဘောပေါက်ထားပါကဲဒီနေ့မနေ့တရားကခုဒိဋ္ဌိနဲ့ဝိသီကိတာဖြစ်ပြီလားကာလနှစ်ပါးနဲ့တွဲစားဖြုတ်ပြီလားနော်မှန်ပါပါခုဒီနေ့မနေ့သင်္ကန်းသာကဟိုပိဿုပံအကြောင်းကြောင့်ပိဿုပံအကျိုးဘောဘုံအဲ့တော့ရှင်းပြတော့မှဒိဋ္ဌိနဲ့ဝိသီကိတာဆက်ဖြုတ်အောင်မနေ့ကသာမုခေသာနာတွေ့တဲ့၅ပါးမပြမဖြစ်လို့ဘုံညာပြလာတော့နော်သက်ကုံစာပဋိစ္စရူပိစာဥပ္ပဒိစကုဝိညာဏဟုတ်လားမျက်စိနဲ့အစဉ်တွေမြင်စိတ်ခန္ဓာဖွဲ့ဝိညာဏနဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပရမတ္တရိုင်းနဲ့အကြောင်းညုံနှပါယူပါခန္ဓာကျိုးကနာမခန္ဓာလိုပါမြင်နိုင်တဲ့ခန္ဓာပါနှပါခုပြတာမြင်ကြရလားဘယ်သူတည်းမြင်တာပါလဲမြင်တဲ့ကမြင်တာမြင်ခန္ဓာလေးပေါ်တာမြင်စိတ်ကလေးပေါ်တာမြင်စိတ်ကလေးကမြင်တာမြင်ခန္ဓာလေးကမြင်တာခန္ဓာ၅ပါးပေါ်တာမြင်တဲ့ခန္ဓာ၅ပါးပေါ်တာလုံးမိဒါပါ
ဒီကောသန္ဓမခဲဒီတလုံးလေးသိလာနေအပေတကအတော်ပိတ်သွားပြီနော်အဲ့တော့မြင်နိုင်မြင်နေအော်မြင်နေခန္ဓာလေးဘောရပါလားငါမြင်နေသူမြင်နေယောက်ျားမြင်နေမိန်းမမြင်နေပုဂ္ဂိုလ်သတ္တဝါမြင်နေတတကအပြောညာရှိတာပါလားတကယ်တမ်းဟုတ်လားပရမတ်သဘောမှာမပါပါလားပရမတ်သဘောတော့မြင်နိုင်မြင်နေခန္ဓာငါးပါးမြင်နေခန္ဓာငါးပါးလေးဘောရပါပဲဒီလိုဒီဒီအသည့်တွေဘယ်အမေရိကန်သတိသိမသိနိုင်မှာတယ်လေဘယ်အရဟိန္တသတိသိနိုင်မှာတယ်လေဒီလိုဒီတမို့ဒီအသည့်တွေကခင်ဗျားတို့သာနာတွင်တဲ့ဗုဒ္ဓသက်သမုဒ္ဒပါတိယသစ္စာသစ္စာတဲ့နာကြားခွင့်ရတဲ့ပုဂ္ဂိုလ်များနဲ့မှထိုက်တန်းတဲ့အသိဉာဏ်တွေသလိုမိထားပါဒါဖြင့်မျက်စိနဲ့အစဉ်တွေတော့မြင်စိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာနဲ့ပရပါတိယနဲ့ဒါဖြင့်အကြောင်းကျုံတစ်ပါးယူပါခန္ဓာကျိုးကနာမခန္ဓာလို့အမြင်နိုင်မြင်နိုင်ခန္ဓာပါနှစ်ပါးဒါကမြင်စိတ်ကိုမြင်စိတ်ကိုခန္ဓာပွဲတော့ဝိညာဉ်နဲ့ခန္ဓာခန္ဓာမိုင်းပါတရားမြင်သိဖို့လို့မြင်သိဖို့မှသိရင်ခန္ဓာအရှိအမှန်တရားဘာညာညာနေအဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေကွယ်မကွယ်မေးကုန်တယ်ဖြေအာယုံဓွာရာတိဆိုယုံနဘအကြောင်းတိုက်တယ်မှာဖြေသည်အာယုံဓွာရာတိဆိုယုံနဘအကြောင်းတိုက်တယ်မှာဖြေသည်ဒါသည်ငါဒီသူရမြင်ညာသလားမြင်သိကလေးပေါ်သလားမြင်သိပါပါအာယုံဓွာရာတိဆိုယုံနဘအကြောင်းတိုက်တယ်မှာဖြေသည်ဒါသည်ယောက်ျားတွေမိန်းမတွေမြင်ညာသလားမြင်ခန္ဓာလေးပေါ်သလားအာယုံဓာရိုက်ဆိုယုံတစ်ပါးအကြောင်းတက်တယ်မှာဖြစ်ရသည်ပုဂ္ဂိုလ်တတ္တဝါမြင်ရသလားမြင်သိကလေးဘောသလားမြင်သိပါပါဘုရားပေါ်တဲ့မြင်သိခန္ဓာဖွဲဝိညာဉ်တက်တာပါဘုရားခန္ဓာမိုင်းပါတရားဝိညာဉ်တက်တာပါဘုရားဘာဖြစ်လို့တက်ခါရလို့ခေါ်မြင်ရသလားသင်ရှားရှိလို့ခန္ဓာကိုတက်ခါရလို့ခေါ်သည်သင်ရှားရှိလို့ခန္ဓာကိုတက်ခါရလို့ခေါ်သည်တွေ့မြင်သိဖို့လို့မြင်သိပုံမှာသင်ခန္ဓာအရှိအမှန်တရားဘာညာညာနေဘယ်ရည်ဒီနဲ့ဥသာကွယ်နေမိစ္ဆာဒီနဲ့ဥသာကွယ်တော့ဘယ်တကမပိလားသမာဓိဋ္ဌိညာဝါနမကိနောနိဗ္ဗာန်လည်းမမရလားဒါအကျိုးတရားဘက်ကကျေးဇူးများနေပုံအကြောင်းမကသွားကြအောင်ဆိုမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်ဆင်းလို့ဘောဂလာအာယုံဓွာရာတိသောယုံတစ်ပါးအကြောင်းတက်ဆံမပြည့်သေးတာလမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးဒီတကောရှင်တွေကဖန်ဆင်းလို့ဘောဗလာအာယုံဓာရာတိဆိုယုံတစ်ပါးအကြောင်းတက်တယ်မှာပြည့်စည်တယ်လားမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးဒီအလိုလိုပေါ်လာသလားအာယုံဓာရာတိဆိုယုံတစ်ပါးအကြောင်းတက်တယ်မှာပြည့်စည်တယ်လားတက်မြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမောင်းမမြင်တော့ဗာစင်နေပါလေပုံမှာဘာညာရနေပါလေဝိသိကိစ္စသနာအကြောင်းတဲ့ဘက်ကဘယ်တကားမပိလားသမာဓိဋ္ဌိဉာဏ်ရတဲ့အကြောင်းတဲ့ဘက်ကနိဗ္ဗာန်လည်းမမရလားဆရာပါဘုရားဒီအကြောင်းတဲ့အကျိုးတဲ့ခန္ဓာ၅ပါးယူယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါပါလို့ဆိုင်းမုတ်ချိန်ထားတဲ့ပညာထက်တဲ့ခမည်းကျိုးတို့တွေသည်အကြောင်းမကလည်းအပဲရောက်စမ်းမကြည့်ဘာစင်နေလို့အကျိုးဘက်ကလည်းအပဲရောက်စမ်းမလို့ဘာပြုတ်နေလို့အဲဒီမှာအကြောင်းတရားအကျိုးတရားပဋိစ္စသမုပ္ပါဒယနားလည်းတဲ့သည်ဒိဋ္ဌိလည်းပြုတ်သည်ဝိသိကရလည်းသိနေအပေတကားလည်းပိသည်နိဗ္ဗာန်လည်းနိဗ္ဗာန်လည်းမလည်းပိုင်နေပြီ။မှန်ပါပါဘုရား။ဒီလိုအရသာရှိတဲ့တရားဓမ္မတရားတွေကတရားဓမ္မပဋိစ္စသမုပ္ပါဒယနားလည်းဖို့အရေးကြီးဆုံး။မှန်ပါပါ။အကြောင်းတရားအကျိုးတရားနားလည်းဖို့အရေးကြီးဆုံး။မှန်ပါပါ။ဒီလိုနားလည်တာပါဓမ္မဒီအသည့်တွေကဒီသာနာတွေမှာပေါ်လာတဲ့အသည့်တွေနော်။မှန်ပါပါဘုရား။ဖခင်ဒီပဋိစ္စသမုပ္ပါဒဖြစ်စဉ်ဆိုတော့လမ်းစဉ်ဆိုတော့ဒါဖခင်မဖို့လည်းရှိနေတာတွေပဲသို့သောမသိနိုင်ဘူးပေါ့ဖះဖို့မှာဒါဒီပြန်တိပြန်တိဖို့တော့ဟောကြဆုံးမရတာဒါလို့နားလဲထားပါဒါပဋိသုမောလို့ပြောတော့လေဒါပဋိသုမောခန္ဓာတွေပေါ်သလိုမပြောရဘူးလားပြောပါဘုရားဘလုံးမိတာပါတကယ်ခဲတော့မျက်စိရလဲအခုမျက်လုံးမိတ်တိုင်းမြင်မှာမလားမမြင်ပါဘူးဗျာဖွင့်လိုက်တော့မမြင်ဘူးလားမမြင်ပါဘူးဗျာဖုံးရလဲဒီမှာပြနေလေခင်ဗျားတို့တကယ်လုံးဖွင့်ထားတယ်လေဟုတ်လားဖတ်ကတိုက်ဆိုင်ပြီးတော့မြင်စိကလေးကိုယ်သနာမှာဖြတ်ခနဲ့ဖြတ်ခနဲ့ပေါ်တယ်လို့သဘောပေါက်တာပါဒါပဋ္ဌာန်းလို့ပြောတယ်လက်ပဋ္ဌာန်းခန္ဓာပဲပဋိသုံဘာလို့ပြောလဲပဋိသုံဘာခန္ဓာပဲဒါပေခန္ဓာမှာအတူတည်းနိဗ္ဗာန်ကြောက်တဲ့အခြားမရှိခန္ဓာဝိနိမောတောမောနမန္တာတိနိဗ္ဗာန်ကြောက်တဲ့အစစ်မှမှခန္ဓာမှာအတူတည်းမရှိဒီလိုမိဒါပါအတွင်ပဋိသုံဘာလို့ပြောတယ်လဲဒါခန္ဓာဖြစ်စဉ်နေပြောပြနေတာပဲတော့ပဋ္ဌာန်းလို့ပြောကြဆိုလဲနမခန္ဓာလေးပါတကွတပြိုင်တည်းကသာသာတပစ္စည်းတွေဘာပစ္စည်းတွေနာမခန္ဓာလေးပါတကွတပြဲနဲ့ဖြစ်တဲ့သဘောသဟာသာတပစ္စယောလို့ခေါ်သည်ဟုတ်လားသတ္တရောခန္ဓာအရူပိနောအញ្ញာမញ្ញံသဟာသာတပစ္စိနာပစ္စယောသတ္တရော၄ပါးကောသောအရူပိနောနာမ်ဖြစ်ကုန်သောခန္ဓာ
ဝိရဏခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာနာမခန္ဓာ၄ပါးလို့ဒီအညာမညာချင်းချင်းသဟာသာပိစီနာတကွတပြည့်နဲ့ပြီးတော့သဟာသာပိစီယတတပြင်းပိစီယဥပါကာရကကြည်စီပြီးတော့ဒီဟောဒီဖြစ်အလုံးမေးဒါပါသဟာသာဖြစ်အောင်များပဲလာတော့မကားသေးတန်ပြုတ်တတ်ပိစီတွေတန်ပြုတ်တတ်ပြီးတော့မိယာလဲတူတယ်ဧကဝုဒုကအာယုညင်းလဲတူတယ်ဧကလမနာဖြစ်တာချင်းလဲတူတယ်ပြက်တာချင်းလဲတူသည်ဧကောပါရဧကနိရောဓအင်္ဂါလေးချက်နဲ့ပြည်သုံးလို့ဟုတ်ပလားဖြစ်တော့လေတူတူပြက်တော့လေတူတူတန့်ပြူတာပြည်စောလို့ခေါ်သည်ဒါပြင်ခေါ်လို့ဖြစ်ပြက်တော့ကဒီပဋ္ဌာန်းသဘောလေးကတွဲပြတော့နားလည်သွားမယ်ဆိုရင်ဟောဖြစ်ပြက်နဲ့သိကြလိုက်တာအဆုံးဖြတ်ချက်မချနိုင်ဘူးလားချနိုင်ပါဗျာဘာကြောင့်မို့နမခန္ဓာလေးကဖြစ်ပြက်နေပါလေတတ်ဟဲ့တန့်ပြူတာပြည်စီနေဖြစ်နေလို့ဘာဖြစ်နေလို့တန့်ပြူတာပြည်စီနေပါဗျာမိယာချင်းနဲ့တူတယ်လေအာယုံချင်းနဲ့တူတယ်လေဖြစ်တာချင်းလည်းတူတယ်ပြက်တာချင်းလည်းတူသည်အင်္ဂါလေးချက်ဖြစ်မနေဘူးလားဖြစ်ပါဗျာမိယာချင်းလည်းတူသည်အာယုံချင်းလည်းတူသည်ဖြစ်တာချင်းလည်းတူသည်ပြက်တာချင်းလည်းတူသည်အင်္ဂါလေးချက်နဲ့ပြည်စုံလို့တန့်ပြူတာပြည်စုံလို့ခေါ်သည်ဒီလိုသဘောပေါက်တာပါဟုတ်ဘူးလားသို့သောမြင်စိတ်ဆိုဝိညာဏခန္ဓာခေါင်းဆောင်ပေါ်မနေဘူးလားဖြစ်ပါဗျာအဲမြင်စိတ်ဆိုဝိညာဏခန္ဓာအကြီးကဲ့ဖြစ်နေနာမခန္ဓာလည်းပဲခေါင်းဆောင်မလို့ကောင်းသောဘုံနဲ့ဝိညာဉ်နဲ့ခန္ဓာကအဓိပတိတကွတပြန်ဖြစ်တဲ့ကသဟာသာတာသဟာသာအဓိပတိပစ္စယောဒီလိုမရဘူးလားရပါပါဘုရားသို့သောဒီမြင်သိကလေးကမြင်ခန္ဓာလဲအလိုလိုပေါ်လာဆိုတော့အာယုံထွားရဆိုယုံတစ်ပါးကြောက်တဲ့သူကဖြစ်သေးတာစီဒီလိုနားလဲတော့ဒါပေမဲ့မိယာမျက်စိအကြည်ပတ္တရကမ္မဇယုတ်ကင်းပြီတော့ကောကင်းပြီတော့ကောမြင်သိပေါ်နေမှာမလားပေါ်နေမှာပါဘုရားဒါလို့မိဒါပါဒါပေမဲ့မျက်စိအကြည်ပတ္တရကမ္မဇယုတ်စီမြင်သိဆိုနာမခန္ဓာလေးပေါ်ပေါ်ကြီးမိယာတရားဖြစ်နေခြေသေးပြည့်နေတဲ့ဘောကိုနေတရားပြည့်စောလို့ခေါ်သည်ဘာခေါ်လဲနေတရားပြည့်စောပါဘုရားအဲဒီနေ့မိတ်ထီလာမှာပဋ္ဌာန်းဟောမှာနော်26ရက်လုံးလုံးဟောမှာဒါတည်းအကျယ်ဝေဘာဟောမှာဘောဒါဒီမှာတော့အမီးလောက်ပဲပြေးနိုင်မှာဘောဘုရားဒါလို့အမေထားပါမျက်စိကြည်ပဒရအမီးကင်းပြေကလည်းမျက်စိမပေါ်နိုင်ဘူးတဲ့မြေတိကြည်ပဒရကာမရာယုတ်ဒီမြေတိဆိုအကျိုးနာမခန္ဓာလေးပေါ်ပေါ်ကြီးမိယာတရားဖြစ်နေခြေစပြည့်နေတဲ့ဘောကိုနေတရားပြေစောလို့ခေါ်သည်နောက်တကသူမြင်နိုင်မြင်ခွင့်ရှိပါလားမြေတိအားရှိလောက်ပဲမြင်ရပါလားပဲမြေတိဆိုနာမခန္ဓာလေးပေါ်မှာဟုတ်ပလားဒီမြေတိအကြည်ပဒရကာမသယုတ်ကအစိုးရတဲ့ဘောနဲ့ခြေစပြည့်မနေဘူးလားအဲ့အစိုးရတဲ့ဘောနဲ့ခြေစပြည့်နေတဲ့ဘောကိုအိန္ဒြိယပြေစောလို့ခေါ်သည်သက်ကုံဒရိယံသက်ကိုဝိညာဏဓာတုယာတန်တာမြေတွေကနိသဓမ္မနာအိန္ဒြိယပိသိနာပိသယောဒီလိုတွေလာတယ်သက်ကုံဒရိယံမျက်စိဤပဒရကမ္မသာယုတ်သည်ဟုတ်လားသက်ကိုဝိညာဏဓာတုယာမျက်စိယူသောနာမခန္ဓာ၄ပါးနာမခန္ဓာတရားတန်တာမြေတွေကထိုမြင်စိတ်နဲ့ရှင်းဖို့ရှင်းပြပြသောစေတသိက်ခန္ဓာတို့ဟာအိန္ဒြိယပိသိနာအစိုးရသောဖြစ်ခြေသီးပြည့်နေသောခြေသီးပြည့်သည်ဥပါပစ္စယဥပါရကောခြေသီးပြည့်သည်ဟောဒီဖြစ်၏ဒါလို့ဒီတော့ကအာယုံကိပြီတော့ကမြင်သိပေါ်နိုင်မှာမလားပေါ်နိုင်ပါဘူးဗျာအရှင်းမျိုးဆိုယူပါယုံအာယုံကိပြီကလည်းမြင်သိပေါ်နိုင်မှာမလားပေါ်နိုင်ပါဘူးဗျာဒါပြင်အရှင်းမျိုးဆိုယူပါယုံသည်မျက်စိဤပဒရကာမသာယောဟာမြင်သိဆိုအကျိုးနာမခန္ဓာလေးပေါ်ပေါ်ကြီးအာယုံဖြစ်ဖြစ်ကျေးဇူးပြုနေတဲ့ဘောကိုအာရမဏပိစီယောလို့ခေါ်သည်ဘာလို့ခေါ်သည်အာရမဏပိစီယောရူပါယရဏသက်ကိုဝိညာဏဓာတုယာတန်သမြေတွေကနိသဓမ္မနာအာရမဏပိစီနာပိစီယောရူပါယရဏအရှင်းမျိုးဆိုယူပါယုံသည်သက်ကိုဝိညာဏဓာတုယမြင်စိတ်ဆိုရက်သက်ကိုဝိညာဏဓာအား၎င်းတံတံမြေတွေကနထိုသက်ကိုဝိညာဏရှင်ဘက်ဖြေကုန်သောဓမ္မနာစေတသိက်တရားတို့အား၎င်းအာရမဏပိသိနာအာယုန်ကအာရမဏပိသိယတတိဖြင့်ပစ္စယဥပါကာရဘောကြည်သူပြည်တတိဟောဒီဖြစ်၏ဒီလိုဒီနောက်တကအကြောင်းယုံနှပါကြောက်တဲ့သူမြင်စိတ်ဆိုအကျိုးနာမခန္ဓာလေးဘောကြီးအခြားမရှိဘူးကြည်သူပြည်နေတဲ့ဘောကိုအနန္တရပိသိယလို့ခေါ်သည်ကောင်းစွာအခြားမရှိဘူးကြည်သူပြည်နေတဲ့ဘောကိုတမန္တရပိသိယလို့ခေါ်သည်လူအမိဒါပါနောက်ကယုံနှပါအကြောင်းတတ်တယ်မှုတို့သည်အကျိုးနာမခန္ဓာလေးပေါ်ပေါ်ကြီးမရောမရှာသောဖြင့်ကြီးစည်းပြည့်နေသောဘောကိုဝိပယုတ်တာပစ္စည်းလို့ခေါ်သည်ဘာပစ္စည်းလို့ခေါ်သည်အဲစားရတော့ဘုရုံမာကြာရွယ်ထဲမှာရေထုတ်လာတော့သွန်ချလဲတော့ဒီတမဘာကြံသေးလဲဒါပေမဲ့ရေတည်ယူဖို့ဖြစ်ရေတည်ယူလို့ဖြစ်ပေါ်ကြီးဘုရုံမာကြာရွယ်သည်ဟုတ်လားမရောမရှက်သောဖြင့်ကြီးစည်းပြည့်နေလို့မဆိုနိုင်ဘူးလားတလို့ပါပဲယုတ်တရားနှစ်ပါးအကြောင်းအာယုံတွားရယုံနှစ်ပါးကြောက်တတ်တယ်မလို့ဒီအကျိုးနာမခန္ဓာမြင်သိဆိုတဲ့တရားလေးပေါ်ပေါ်ကြီးမရောမရှက်တော့ပင်ကျေးဇူးပြုနေတဲ့ဘောကိုဝိပယုဒ္ဓပိသိလို့ခေါ်သည်သူခင်ဗျားဒါတော့အမီးလေးပေးလိုက်တာနဲ့
ပထမလို့ပြောရလဲပထမခန္ဓာတွေပေါ်တာပါလားပဋိသုမလို့ပြောရလဲပဋိသုမခန္ဓာပေါ်တာပါလားအကြောင်းကြောင့်အကျိုးပေါ်တာအကြောင်းကျိုးဓာတ်ရိုက်ဆက်သွဲပြတာကပဋိသုမနီအကြောင်းကျိုးအသေးစိတ်အကြောင်းကျိုးဆက်သွဲပြတာနီကပထမနီတော့ကြည်ပက်လို့မွေးတဲ့တရားသုံးမျိုးပဋိသတ်ဘုံဘာတရားရဲ့ပဋ္ဌံတရားရဲ့သစ္စာတရားရဲ့ရေပက်လို့မွေးတဲ့တရားသုံးမျိုးသလုံးမိဒါပါအမှန်တန်လုံလောက်တဲ့တရားသုံးမျိုးဒီပဋိသုမတရားသူ့ကိုကြောင်းကြောင်အကျိုးပေါ်နေကြောင်းကျိုးဆက်နေကိုဘယ်လိုဟိုကုရကတ္တသမားကဟိုဂျားဖောက်ပြီးကလားစောရကတ္တပြီးကာတိကတ္တမေနမေမေလို့ဖြစ်နေမေလို့ဖြစ်နိုင်မှာမလားဖြစ်နိုင်ပါဘူးဗျာအဲမေးကြလည်းမရှိပါဘူးသလုံးမိဒါပါဒီအောင်ဒီအောင်ရှင်းသွားပြီနော်ตัวเจ้าเตียจูเตียดิโอ้อนุสิทธิ์ดิก็เลยเจ้าจูเสร็จแล้วดูเปล่าปะทานตบเตียดิเนี่ยผิดเนี่ยปะทานขันธาดิป้อนี่ดาเว้ยเบลุปัญญาจี้อ่ะจ้าวนไปแล้วเมกุนทุษะชีบามะแลชีบาครับแต่ว่าเจ้าจูหลงลောက်เนี่ยเตียยีเป็ดม้วนเนี่ยเตียตรุน่าเลยดาบาน่ะขันธามั้ยโอ้ตังค์เขยดิเนี่ยปิสุบาดาน่ะขันธาดิทุกข์ทิสาอีเดเว้ยตังค์เขยดิน่ะรู้ยินทุษิญจิ้นอหวามาเพียงปิสุบาดาน่ะก็อุปาทานเตียรู้ขันธาอุปาทานเตียรู้อายุผิดขันธาวายุ่งเนี่ยเตียဒုက္ခရတာပဲတဲ့ခန္ဓာမိုင်းဒုက္ခသစ္စာကြီးတွေပဲတဲ့သစ္စာတရားဆိုလဲခန္ဓာပဲပဋိသုမတရားဆိုလဲခန္ဓာပဲပဋ္ဌံတရားဆိုလဲခန္ဓာပဲဒါလို့လဲခြုံငုံပြီးတယ်ကလားနားလည်နိုင်သွားရှိပါသေးဒီအသည့်တွေကဖရာအသည့်ပြီဖရာအသည့်တွေကိုသီးကွင်ရတာကိုဘုံကဘယ်လောက်ကြီးနေသလဲဖရာအသည့်တွေကိုသီးကွင်ရတာတပ်ပြီးတော့ညာတော်ကြီးတွေမှာခက်သိနေတဲ့အသည့်တွေတပိဉ္စဉာဏ်ရဲ့အစိနစ်တရားတွေဒီအသည့်ကတာမန်အသည့်မဟုတ်တပိဉ္စဉာဏ်ရဲ့အစိနစ်အသည့်လေးသိချင်းကဘာလေးသိတဲ့နဲ့အသည့်ဒီလိုလေးအဲ့တော့ဒီအသည့်လေးသိလဲကိုဝါနမှာကတော့ဟုတ်တယ်မန်းနဲ့အကျိုးရှိတာလည်းပဲဖျားဆုံးမတို့ပြည်သည်ဟုတ်တယ်မန်းနဲ့အကျိုးရှိတဲ့အင်္ဂါသုံးညတဲ့ပြည်သူနာကြီးတွေပဲဒီအသည့်တွေနဲ့ဝေးကြရလို့ငါတို့တွေအပေလေးပါမှအမြဲတမ်းအင်္ဂါသဘာနေကြဘူးလားဗာပြီဒီအသည့်တွေရတယ်မဟုတ်လည်းဘယ်ပေလေးပါတော့မထိုက်တောင်းတော့ဗာဘူးဒီလိုဒီခမဲတို့တောင်မို့ဒီအသည့်မှာမဖြစ်ပါပဲနဲ့ဒီအသည့်မှာမပါပါပဲနဲ့ဟုတ်ပလားအဲ့တော့အပယ်လေးပါကုံသမားရပ်ပြည်ပါရံသမားပါလေခရရတို့ရှောက်ပြတော့ဆူတောင်းနေလို့လွတ်ပါမတယ်လားအဲဒီလွတ်လောက်တဲ့အသည့်ရဖို့လိုရင်ဒီအသည့်ရှိပြီးသားပုံပြီးတော့ဆူတောင်းစရာမလိုမင်းတို့အပယ်လေးပါနဲ့မထိုက်တန်းမောက်လို့ဒီအသည့်ကတောင်းယူပြီးကြလားကဲတော့အပယ်လေးပါတကပိတ်ပေးလိမ့်မယ်ဒီလိုနားလည်ထားပါတောင်မို့ခမဲတို့ညာရဖို့လိုရင်ညာရဖို့လိုရင်ဒီညာကလည်းတမညာမို့ဒါဖရအသည်လက်ကြည့်ကဘာတွေသေးတာနဲ့ညာတပ်ပိတဲ့ညာနဲ့အစီနေတရားအစဲဒါဖရအသည်လို့ခေါ်သည်ဖရအသည်တွေကိုသိကိုရတာကိုဘုံကနေတဲ့ဘုံကလားဒီလိုသဘောပေါက်တာပါဘယ်ဘာသာကြဘာသာမနဲ့ထိုက်တဲ့နဲ့အသည်လို့ဆိုနိုင်ပါမလဲဒီဒီလေးရဖို့တာမန်နဲ့ကျူးစားကြလားအ ਨੇ ဆုံးခင်ဗျားတို့တို့ဒီကဘာတရားကဘာတော်ဖြီးပြီးသားပါရမီရှိနိုင်တဲ့ရှိထားတဲ့ပုံကောင်များမသိနိုင်တဲ့အသည့်တလူတို့ကြောင့်ကျဆက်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 ဝေဖန်သွားရင်ဩဒီအသည့်တို့သိခွင့်ရတာတို့ပါရမီလည်းအ ਨੇ ဆုံးကဘာတရားလောက်အ ਨੇ ဆုံးဖြီးပြီးသားပါရမီရှိထားလို့ပါလားတဲ့ပါရမီရှိနေမှသိနိုင်တဲ့အသည့်ပါလားနောက်ကဘုံကကြည်ပါဆိုဖြစ်တဲ့ဘုရားကိုရမေကျဆုံးမတော်ဆိုတာဒီဘုံရှိကံကြီးဘုံရှင်ကံကြီးများနေမှထိုက်တန်းနေဆိုပဲဘုံကနဲ့ပြည်သူနဲ့ပုဂ္ဂိုလ်ဒီမှာသိနေတဲ့အသည့်ဘုံမဲ့ကံနဲ့ဘုံမဲ့ကံမောလုံးလုံးသိနိုင်ဖို့အခွင့်မရှိတဲ့အသည့်ဒီလိုနားလည်ထားပါဒါပေမဲ့ဒီအသည့်လေးဘုရားကိုယ်တော်မြတ်အမွေဆက်ခံသေးလို့တာနာတော်အမွေထားခဲ့တာပါတွေ့ဒီအသည့်လေးဖြန့်ဝေဖို့ကြည့်လို့ရှင်မဟုတ်ဆရာတော်ဘုရားဘုရားအလိုတော်ကြဘုရားအာဘော်အတိုင်းဥပနေတဲ့ထူထောင်ပြီးကလာအဲခမင်းကျွတ်တဲ့တပည့်သားမိတွေအပယ်လေးပါးပဲစေဧဇာဘုရားအမွေချန်ထားဥပနေတဲ့အမွေချန်ထားခဲ့ဗျာမာပြီကျော်တော့ဘေးရတော့တက်တော့ရတော့ဟိုအချိန်တန်းလို့ခန္ဓာချသွားညသွားလဲသူ့အဆုံးမှသူ့မွေးဆက်ခံပြီးတော့ဘုန်းကြီးတို့တပည့်သားမြို့ကပခုံးမြောင်းတောင်းထမ်းဆောင်ပြီးကလာကျော်တော့ဖဲကိုတော်သားဆက်လက်ပြီးခမတို့တီတီလေးတွေဆက်လက်ဝေငါနေပါပြီသူတို့ဒါဖရာအသည့်ဒါဗျာဟနာတို့အသည့်ဒါသူတော်ကောင်းတို့အသည့်သူလောမေဒါပါလက်သိကဘာတွေသေးတာနဲ့အသည့်တဲ့ငါတို့တွေအနမတက်ကသံဃာမှာဘောကခဏမျိုးစုံကျင်လေခဲ့လေညဘာဖြစ်လို့အပဲလေးပါမှာအမြင်နဲ့အင်္ဂါတဘာနေကြခဲ့ပါလိမ့်ဒီသူတော်ကောင်းသိနေဝေးကြကြလို့ဒီလိုအမိထားပါတိတော့တိတာဘောလောဘနဲ့တိဒေါသနဲ့တိဘောနဲ့တိမာနနဲ့တိဒိဋ္ဌိနဲ့တိကိတ္တတဥစီအတိတွေပဲအပဲရောက်ဖို့ဦးတွေပဲအဲ့ဒီတိတွေက
ဒီသည့်ကြတော့လေဓာတုရောဥစ္စာခွန်ဘာနဲ့ပြည်စုံနေတဲ့အသည့်တရကောင်ယရဏခွန်ဘာနဲ့ပြည်စုံနေတဲ့အသည့်တရကောင်ဥစ္စာကဓမျိုးတရကောင်ယရဏဓမျိုးတရာသီလသုရဇာကပညာဟိရိရုဘအဲ့ဒါတရကောင်ဥစ္စာခွန်ဘာသုရနဲ့ဇာကနေရာမှာတတိနဝရိယအစာတို့အဲ့ဒါတရကောင်ယရဏခွန်ဘာဘယ်လိုပဲဝေဘာဝေဘာခင်ဗျာဒီအသည့်ပိုင်နေတဲ့ပုဂ္ဂိုလ်တွေတရကောင်ဥစ္စာခွန်ဘာနဲ့လည်းပြည်စုံနေတဲ့ပုဂ္ဂိုလ်တွေတတ္တတရားရှိလို့ဒီတရားပေါ်မျိုးလာပြီးတကလားစကောင်းဝင်အထုတ်ကြတာပေါ့ဟုတ်လားသီလနဲ့ခင်ဗျားတို့ဒီစခန်းဘွဲ့တွေမှာတော့သီလနဲ့ပြည်စုံနေကြပြီနော်သရသီလဟောသုဒ္ဓနဲ့ခင်ဗျားတို့မှာသရကောင်အသည့်တွေနဲ့ပြည်စုံနေကြပါပြီသရသီလသုဒ္ဓအဲဓမ္မသီရိတို့ဘယ်လောက်ဆရာတော်ဓမ္မပူဇော်တွေဘယ်လောက်ရည်မီတွေဘယ်လောက်လှူဒန်းနေကြတော့စာခနဲ့လည်းပြည်စုံနေကြပါပြီဟောဒီမှာခဲသရကောင်ပညာတမတိတိပညာသရကောင်ပညာသရမေရဒီပညာလည်းပိုင်နေကြပါပိုင်အောင်လည်းကြိုးစားနေကြပါပြီသရသီလာသုဒ္ဓစာကပညာဒီအသည့်ရှိတဲ့ပုံကိုယ်တွေကဟိဟုတ်လားမကောင်းဘူးမှုပြုရမှာရှက်သွားပြီဗောဟောတပတ်မကောင်းဘူးပြုရမှာကြောက်သွားပြီဗောဟုတ်လားဒီသည့်မရှိတဲ့ပုံကိုယ်တွေမိုက်နေကြတာတက်ကအမိုက်တက်ကိုဖယ်ချပြန်မှာအလိမ္မာတက်ကိုဘဝနမှာဂိတ်နေတဲ့အခါဒီလိုဒီအလင်းညာရောက်လို့ဒီမှာအမောင်ပြောက်နေတဲ့အခါဒီလိုသဘောပေါက်တာပါဒါမိုက်တယ်မိုက်တယ်ဆိုတာဒါလို့အသီရကောင်အသီတွေနဲ့အလိမ္မာကြီးချပြည်တုံနဲ့အလိမ္မာသီတွေနဲ့ဝေးကြကြလို့ပေါ့ဒါလို့ဒီအလိမ္မာသီအလိမ္မာတဲ့သီတွေအသီညာတွေကိုယ်တန်တာမှာဂိတ်နေမိုက်ပါဆိုလို့ပိုက်ဆံပေးမိုက်ခိုင်းလို့တော့မမိုက်ရဲဘူးပေါ့ဒါလို့နားလေထားပါဒီအသီမရှိတဲ့ပုံကိုယ်တွေဖရားလည်းခိုးကြမှာပေါ့ခေါင်းလည်းဖျက်ကြမှာပေါ့မနေ့ကလည်းသတင်းပါလာနော်ဘယ်မှလည်းဖရားတွေခိုးသွားပြန်ပြီတဲ့အဲ့လိုတွေဟိုမြိုင်ဘက်မှာနေတူတယ်တလူတွေဖះခေါင်းတော့ဖះဖះလို့ဖះကြောက်စင်းလူတွေရိုက်ချိုးလို့ရိုက်ချိုးမိုက်တဲ့လူတွေလောက်ကြမှာပေါ့သူတို့နားလေထားပါဒါမှမဟုတ်ဒီသူတော်ကောင်းအသိတော်တန်ဖိုးရှိတာမရှိဘူးဒါအပေလေးပါပဲသိဤစီရတဲ့ညံနှိပ်ပါနဲ့ထိုက်တန်းတဲ့ညံဖះကိုယ်တော်မကြီးအပွေဆက်ခံသေးခြင်းနဲ့ညံဒီညံလေးခမဲတို့ရအောင်ကြိုးစားနေလို့ဖះကိုယ်တော်မကြီးတာနာတော့အမွေထားကြတာသူတို့နားလေထားပါတော့အမှုဖရအမှုဖရအမှုဆိုတော့ကသူတော်ကောင်းလို့ဖရသူတော်ကောင်းအမှုဖရအမှုဆိုတော့ကလူတိုင်းနဲ့ထိုက်တယ်လို့မအောင်မင်းနဲ့ဟိုမိမေဖမွေတော်မှာသာသမီတိုင်းနဲ့မထိုက်တာမဲ့ကိုသာသူသမီးဆိုရင်မိဘကခင်ဗျားတော့အမွေပြတော်ကြောညာပြရသေးတာပဲဖရကတော့ကြောညာတော့မပြဘူးပေါ့သို့သောထိုက်တယ်တဲ့ပုဂ္ဂိုလ်မှထိုက်တန်းတာရွှေသတိငွေသတိဖြစ်တဲ့နဲ့ထိုက်တယ်လို့အယူမရှိကြပါနဲ့သလိုမိဒါပါခုခင်ဗျားတို့ပဋိသတ်သုံးပါလို့ပြောတယ်လေပဋိသုဘခန္ဓာတွေပေါ်တာပဲပထမလို့ပြောလဲပထခန္ဓာတွေပေါ်တာပဲသဘောကပေါက်ကြပါလားတကယ်အကြောင်းနဲ့အကျိုးဓာတ်ရိုက်ဆက်သွယ်တဲ့နေရာပဋိသုဘနေအကြောင်းအကျိုးအနုစိတ်ဆက်သွယ်ပြတဲ့နေရာပထနေပထနေပဲပြပါပဋိသုဘနေပဲပြခန္ဓာတွေဖြစ်တယ်ခန္ဓာဖြစ်နေနေပဲသဘောပေါက်ကြပါလားဒါရှင်းသွားပြီနော်နောက်တစ်မျိုးတို့ပြောကြအောင်လို့ကောက်ပြီတဲ့မျက်စိနဲ့အစင်းနဲ့တိုက်ဆိုင်နဲ့တိုက်ဆိုင်နဲ့မျက်စိတွေပေါ်နေမှာလားအမေကြီးတော့အဲအခုကြီးကြောင်းတရားမရှိအောင်မလားရှိအောင်မလားမျက်စိလည်းဖွင့်ထားတယ်ဒီမှာအစင်းမျိုးဆိုယူပေါင်းလည်းပြနေသို့တော့မှောင်မဲမိုက်နေသေးမြင်ပါမလားမြင်ပါဘူးဗျာအခုတော့ဘာဖြစ်လို့မြင်မရှိပါဘူးအလင်းရောင်ကလည်းရှိနေလို့ဟုတ်ပါလားသို့တော့ခဲနေကင်းကြောင်တော့လမ်းသွားနေဘာဖြစ်လို့ခလုတ်တိုက်ကြအဲဟိုမှာအုတ်ခဲကျိုးကလည်းရှိနေသားပဲမျက်စိလည်းဖွင့်သွားနေသားပဲနေကင်းကြောင်တော်ကြီးပဲဟုတ်ပါလားဘာဖြစ်လို့ခလုတ်တိုက်လဲအဲ့အဲ့ဒီအကောစကားဟိုလောကစကားဟောရတာလေးပေါ်လာတာဗောတတိမမူဘူးကြီးတော့မမြင်ဘူးတဲ့တတိမူတော့လေမြူးလေးတော့မြင်တယ်တဲ့ဒါပေမဲ့ဟုတ်လားမျက်စိနဲ့အစင်းနဲ့တိုက်ဆိုင်မှာအကြောင်းရင်းနှစ်ပါးအလေးနဲ့နှလုံးသွင်းမကင်းအကူကြီးအကြောင်းတရားနှစ်ပါးဒီအကြောင်းတရားတွေပြည်စုံညီညွတ်နေမေတ္တာမှာမြင့်သိတဲ့မပေါ်သေးလို့ဘယ်လိုတကုတ်ရှင်ကတားမြင်နှောက်ချက်နိုင်ပါမလဲအကြောင်းပြည်စုံလို့အကျိုးပေါ်တာအကြောင်းပြည်စုံလို့အကျိုးပေါ်နိုင်တာဒါထုံးသမဲ့ဓမ္မတာပဲဏိယာမှာပဲနိယာမဆိုတော့ဘယ်သူမှဖန်ဆင်းပေးကြမလို့မြဲသွားပြီဖြစ်ဖြစ်ဖြစ်တာရှိတဲ့သဘောကိုနိယာမလို့ခေါ်သည်ကာမနိယာမတဲ့ဥရုနိယာမတဲ့ဘိဇနိယာမတဲ့ဝိထိနိယာမတဲ့ဓမ္မနိယာမတဲ့ကာမနိယာမတဲ့နိယာမတဲ့ရှိသေးတာကိုအာဟုသေပြုနေတသလားဟုသေပြုနေလို့အပဲဒီပါသွားမှာပဲကာမနိယာမဟုတ်ပါလားကုသိုလ်ပြုနေတဲ့ပုဂ္ဂိုလ်ကောင်းရာရောက်မှာပဲကာမနိယာမဒီလိုလေးနေဘောသောသူဥရုတော်မှာပြောင်းနေတာပဲဥရုနေရာမှာဘယ်ဖျားမှာဖန်တင်တာမဟုတ်ဘူးနေရာမှာဆိုမြဲသွားပြီဖြစ်လိဖြစ်တတ်ရှိတဲ့သဘောနေရာမှာလို့ခေါ်သည်
ထုံသန်းလို့လည်းခေါ်သည်ဓမ္မရာလို့လည်းပြောနေသည်နိယမလို့ဆိုသည်သူတို့တော့ပေါက်ထားပါတကယ်ဒီအကြောင်းပြည့်စုံလို့ကျိုးပေါ်ရတယ်ဓမ္မနိယမပဲဘယ်တခုရှင်းမှမသက်ဆိုင်အကြောင်းပြည့်စုံအကျိုးပေါ်ရတာပဲအကြောင်းတစ်ပါးပဲချိုးတယ်နဲ့အကျိုးမပေါ်နိုင်တာပဲအကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်ပါဘူးဆိုတာကိုဘယ်တခုရှင်းကမေတ္တာနမမြင်သိတိပေါ်သိသိလို့လောကုတ်ချော်ဖန်ဆင်းပြီးလို့ဖြစ်နိုင်မှာမလဲအကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်လဲထုံသမ်းမဲ့ဓမ္မရာနိယမပဲတော့ညရာမသဘောတည်းသဘောပေါက်ပါစေ။တပုတ်ကြည့်လို့ရှင်လေဒီဆရာတို့ဖျက်ကြ။ညရာမဒီပတိဆိုမှတခဏနာရေးသားသွားရမူလား။တလူတွေအဲ့တော့တလူတွေစနစ်တကျအကြောင်းကျိုးဆက်ဆက်ပြီးကနားလည်နေသွားမှဖြစ်ရ။ဘာသာကြဘာသာမှကျအကုန်လုံးသာဝရကဖန်သိသည်။သာဝရကဖန်သိဟုတ်လားမျက်စိနဲ့မျက်စိနဲ့ပဲအစုံမြဟောက်တော့ကန်းတဲ့ပုဂ္ဂိုလ်ဖေသာဝရကမင့်တနာလာတဲ့မျက်စိပေါ်သေးလို့ဖန်သိပြီလို့ရပါမလဲ။ဟုတ်နကကန်းလာတဲ့ပုဂ္ဂိုလ်မျက်စိပတာချိုးတက်လာတဲ့ပုဂ္ဂိုလ်ဘယ်လိုတကုတ်ရှင်ကဖန်သိပေးနိုင်ပါမလဲကန်ကျိုးပေးကိုဖះဘာမှမတတ်နိုင်ဘူးဟုတ်ဗလားသူ့အသူတကားလေဟိုအရိဏဒါနကံကျူးလွန်ခဲ့လို့ဒီမှာမွဲပြကြတဲ့ပုဂ္ဂိုလ်ကိုအဲ့တော့မင်းကတနာလာလို့ကြော့ရွှေတို့ကြီးငွေတို့ကြီးပေးလို့မရဘူးတလုံးမိဒါပါဟုတ်လားအလူရည်စက်လက်နဲ့မကွာဒါနာမျိုးစီတွေအောင်ခဲလို့ဒီဘွားမှာချမ်းသာတဲ့ပုဂ္ဂိုလ်မင်းချက်ချင်းမွေးစီတွေလို့ဘယ်လိုလို့မွေးလို့ဖြစ်ပါမလဲဖြစ်ပါဘူးဗျာအဲအကြောင်းပြည်ဆုံးအကျိုးပေါ်ကြတာမယ်အကြောင်းမပြည်ဆုံးအကျိုးမပေါ်နိုင်တာပဲတလူတွေဓမ္မခင်ဗျားတို့အတိတ်အရေးတွေကပိစုတ်ပါမှာထင်ဟဆမြဲပဲနော်အတိတ်အရေးဆိုတာပိစုတ်ပါမှာထင်ဟဆမြဲပဲဆိုရပါစို့အဲ့တော့လက်ရှိဘွားမှာအနာရောဂါလည်းများလိုက်တာသူများတဲ့ကိုမတူဘူးအသက်ကလည်းတူလိုက်တာရန်သူလည်းပေါ်လိုက်တာအဲသေးကြပြီဒီပုဂ္ဂိုလ်စီအတိတ်ဘဝတုန်းကပါဏာတိပါဒကနဲ့အလွန်ကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်အကျိုးရင်းကတော့ငရဲ့မမချိမစားခံပြီးပါပြီအဲနှစ်စေးတို့လွတ်ခဲ့သောညလေအဲ့ဒီအရှိန်ငွေလေးတွေကလူဖြစ်သောလူဖြစ်တာသောသောမှလိုက်ပြီးအရှိန်ငွေလေးတွေကလိုက်ဟပ်ပြီးကြိုးပေးနေသည်အနာရောဂါများမဲ့ရန်သူပေါ်မဲ့အသက်တူမဲ့တပဏာတိပါဒကံအကျိုးပေးတယ်ဗောဒီလိုအမိထားပါအရင်ကတော့ငရဲပဲနော်အရိဏဒတကသူများဥစ္စာခိုးတဲ့ဟွက်ခဲ့တဲ့ဟောလူခဲ့တဲ့ပုံကိုယ်တွေဟောအကျိုးရင်ကတော့ငရဲပဲသူ့ရဲ့အရှိန်ငွေလေးတွေဟုတ်လားအငွေ့သက်လေးတွေအရှိန်ငွေလေးတွေကတော့ဒီဘဝမှာကိုယ်စားမရွေးတော့ပျောက်ခံရမယ်ကိုယ်စားမရွေးခိုးခံရမယ်ကိုယ်စီးရင်ကအဲဟိုဘုံနာပိမိုင်တိဆောက်ထားတဲ့မိလောင်သွားတယ်တလူတွေဥစ္စာမမြဲဘူးဗောဒါအရိဏဒကံရဲ့အကျိုးပေးအရှိန်ငွေအဆက်တွေအရှိန်ငွေလေးတွေကြမ်းနေတာအရှိန်ဟတ်နေတာတလူမေးဒါပါဒါအကျိုးရင်းကတစ်မျိုးဟုတ်ပလားအကျိုးပြားကတစ်မျိုးအကျိုးရင်းကတော့ငရဲဗောဒါကံငါးပါးကျุလို့နော်ဒါငရဲတော့ပြည့်မလို့ဘူးဗောတလူတွေအဲဘုန်းကြီးတွေတပါဟိုမှာသူကမှာအတူသတင်းသုံးညစဉ်ခါကာလတုန်းကတပည့်ဆိုမဲ့ဘုန်းကြီးနှစ်ဝါသူကတဝါပါအဲ့တော့ဘုန်းကြီးဒီမှာလာပြီးတော့မှတပည့်ခံလို့မှပဋိသုံမတရားသင်ညင်တယ်သူလို့ဘုန်းကြီးကသင်ပေးတာပါသူပြည့်စီမှာရွေးရွေးပြောက်တယ်ဘုန်းကြီးကနဲ့နဲ့မှမပြောက်ဘူးအဲ့လိုလေအဲ့သူကအောက်ကူမှလည်းဘုန်းကြီးအပေါ်ကူမှလည်းဘုန်းကြီးကိုလည်းလာပြီးတော့မှလှုပ်တော့ကြည့်ပုံရတယ်သူ့ကြတော့အသားလေးတော့ဖြစ်ပြတော့ယူသွားတာဘာမှတော့ဖို့မတာဖို့တန်တယ်လည်းမရှိဘူးပါဖို့တန်တော့မဟုတ်ဘူးဟိုစတိခွက်ကလေးတို့ဟိုတို့မှာသပွဲတွေနာကြီးလေးတို့အဲ့လိုတွေပေါ့ဒီကိစ္စတော့ဘုန်းကြီးပါတယ်ပါသွားမှာပေါ့လေအဲ့တော့ဖုံးမှမရှိသေးတဲ့ခက်ကိုတလူတွေဒါမို့ဟိုတုန်းကတော့ရွာချောင်းကဆရာတို့တပါညဓမြတိုက်ခံလိုက်ရတယ်ကိုမင်းကျတဲ့ရွာသူရွာသားကြတော့ပြေးလာကြတော့ဆရာတို့ဗျာညကဓမြတိုက်ခံရတယ်ကိုဆရာတို့ကမမိကြသမှတကောငယ်စင်းပေါ်လုံးလို့ပါရှက်လုံးလို့ပါလို့ပြောတယ်ငယ်စင်းပေါ်တာရှက်လုံးလို့ပါတယ်တလူတွေနောက်ကာမိတုမိသားသာရကံကျူးလွန်ခဲ့တဲ့ဟာတွေအကျိုးရင်းကတော့ငရေပဲအကျိုးပေးအရှိန်ငွေလေးတွေကဟောအချောက်လို့လို့မိမရှာလို့လို့နှစ်ပုံကပန်းတော့ယောက်ျားမို့မိမမဟုတ်တလူယောက်ျားဖြစ်တော့မှယောက်ျားစိတ်သိဖြစ်မှာယောက်ျားစိတ်မပေါက်မိမစိတ်ပေါက်တလူဒီအဲ့ဒါကကာမိတုမိသားသာရကကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်ဟုတ်ပလားတလူဒီနောက်တကမုသာဝါဒကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်တွေကိုယ်စကသူများအလေးမထားအလေးတားခိုင်းမခံရဘူးအရင်ကတော့ငရဲပဲနော်အဲ့ဒါတော့ပြေးလို့မရဘူးကာမဏီယာမှာရှောင်လို့မရဘူးသူ့ရဲ့အရှိန်ငွေလေးတွေကအကျွန့်ကြံလေးတွေကလက်အရှိန်ဟပ်ပြီးတော့ကြိုးပေးနေတာအဲကိုယ်စကားတကားလည်းဘယ်သူမှဖျားသူငုံဖျားငုံပြောနေလဲသူများအယုံကြည်မခံရဘူး
တလူတွေဟိုဩသာမရှိဘူးပြောရမှာပေါ့ကျုပ်ပြည်သူနာဝါသားတွေပါကျုကျုကျုလုံးပဲတဲ့ပုံစံတွေရောအကျိုးရင်းကတော့ငရဲပေါ့အရှိန်ငွေလေးတော်တွေမှာအဘုဆ္ဆနာအဘုဆ္ဆောနာနာတို့ခရွင်းနာမကောင်းနာတို့ဒီလိုကြီးဖုန်းတို့ရံပြစ်ခါသားတို့မှာအမရဗုဒ္ဓဂါနေုံမှာဟိုဥစဉ်တပတကားတဲ့စကားပြောရင်လက်ကံမွားလေးနဲ့ပါးစပ်ကလေးပိတ်ပိတ်ပြောတယ်ဖုန်းညာအော်ဒါသူ့ကျင့်နေပါသူ့ကျင့်မဲ့နေမှာပဲအဲ့လိုအောင်းမိတာကိုဖေဥမလည်းတခါတည်းတခါပါးစပ်နဲ့လက်ကံမွားနဲ့လွတ်သွားလဲတော့ဟာအနှံ့ကတော်တော်ဆိုးတာကိုအလူချုကိုနာမကောင်းတဲ့ဟာရီဘုန်းတော်လူဘွားမိုးကုတ်မှာတွင်းလုံးစဉ်ခါကားလာတော့ကိုနာမကောင်းတဲ့တွင်းသားတယောက်တွေ့ဘူးတယ်နော်အဲ့တော့ပုတ်အဲ့အဲ့ကြီးတခါတဲ့သူနဲ့အတူထမင်းတဝိုင်းနဲ့အတူမစားနိုင်ဘူးသူ့ကိုသီးတံခုတော့ကြွေခမ်းရတယ်ဒီလိုဒီအကိုနာမကောင်းတဲ့ဟာရီပြည်သူနာဝါသာပြောခဲ့တဲ့ဟာရီအဲ့တော့ဆိုကြပါစို့လေကံငါးပါးကျွလွန်ခဲ့ရင်တော့ဒါတော့သူ့ရဲ့ဒီအတိတ်ကအရေးကလာပြီးတကားလားအရေးထင်တဲ့သဘောပြောပဲ။နောက်ကသူရာမေရီယာကံကျူလွန်ခဲ့တဲ့ဟာရီအကျိုးရင်ကတော့ငရေပဲ။အကျိုးပြီးအဖျားလေးတွေအရှိန်ငွေလေးတွေအငွေ့တလေးတွေကဟောယူတူတူပေါ်တော့တော့ကြောင်းတော်တော်သွတ်တော်တော်ဒီလိုတွေ။နောက်ဟိုဗဇက်ကတိတ်တည်းများများနဲ့အဲ့လိုတွေခြေလုံးလက်တုံးနဲ့သွားနေတဲ့ဟာတွေ။အဲအဲ့ဒါသူရာမေရီယာကံရဲ့အရှိန်ဟတ်နေတဲ့ဟာရီ။ဒီလိုတွေတော့သံတရာကြီးဆိုရခင်ဗျားတို့ကောင်းခြင်းတော်တော်မကောင်းတာဆိုးခြင်းတော်ဆိုးပြီးတာပုံကိုယ်တွေဒီလိုမိဒါပါဒါမှမဟုတ်ဒီလိုအကောင့်တရားနဲ့ထိုက်တန်တယ်ဘောဆိုတော့ကဘောအသင်ချေနန္ဒမပြောနဲ့ကဘာအသင်ချေနန္ဒတော်မှာတဘောတလေမကြုံဘူးလို့အောင်းမိထားပါဘာကြောင့်ခင်ကတက်မှုမြတ်မကဖျားတယ်နဲ့လွယ်ချင်းမကလွယ်ခဲ့တာတက်သေးခါနေပြီဟိုတကိုက်ဒီလိုမထိုင်ကောင်းဘူးလို့ပြောထားတာနဲ့ချေကလင်ချိတ်ပြီးတော့လည်းမထိုင်ကောင်းဘူးဓမ္မအကာရဝါဖြစ်တယ်တော်လက်ရှိဘွားလေးကိုနှစ်မျိုးကြလက်ရှိဘွားလေးတံပိုးကိုနားလဲကြပါဏတံပိုးလည်းနားလဲရမယ်ဘဝတံပိုးလည်းခမတို့သဘောပေါက်ရမယ်ဒီတံပိုးနှစ်ခုကကြုံရခဲလေချင်းလူပြိလူဘွားရဖို့ခဲနေတာမှန်တယ်အဲ့ဒါဗိမာပြီအာတသိလူပြိအာတသိနဲ့အများကြီးပဲဘုရားဟောထားတာလေလေကံတံပိုးသူဥပမာလေးနဲ့တာလည်းမဟုတ်ဘူးလူပြိလူဘွားရခဲ့တာမှန်တယ်အဲ့ဒီဘိုးတို့ဘုရားတသူပို့မပို့ခဲရင်လည်းအဲ့ဒီနှစ်ခုတည်းပူခဲနေတာကဖျားပွင့်ရကာလမှာဖျားအစုံမနိုင်မသားလက်ခံကျင့်သုံးတယ်တပည့်သားမြင့်ဖြစ်နေဆုံးဘွားပူခဲရင်လေခုအကုန်လုံးခင်ဗျားတို့အเจ้าနဲ့ညီညွတ်နေကြပါပြီအကုန်လုံးအကြောင်းကောင်းနဲ့ညီညွတ်နေကြပါပြီဒါလို့ဘွားမျိုးတွေကဘွားအသင်ရှင်နန္ဒမှာပြောနေကဘာအသင်ရှင်နန္ဒတော်မှာဒီဒီချိန်မဲ့ဂျုံမှုလို့အောင်းမိထားပါတယ်ဖျားကိုယ်တွင်မိသားနာမွေထားကဒါသည်ထိုက်တန်တဲ့ပုဂ္ဂိုလ်တွေတဲ့တမင်အမွေထားကအမွေထားကရာဘယ်အရာရဲ့နန္တတိဒီမှာမပါဘူးခမရတို့တွေထားကြတာမှန်ပါဗျာလုံးမိထားပါဒါမို့ဘုရားကိုယ်တော်ပါရမီဖြည့်တယ်ဆိုလဲဒီအဆုံးမှနာယူမှတ်သားမယ်တပည့်သားမိတွေအတွက်တမင်ပါရမီဖြည့်ရတာနိဗ္ဗာန်လိုချင်လို့ပါရမီဖြည့်တာမို့ဘုရားပြောင်းကြိုးစားတာမဟုတ်ဘူးအဲ့တော့ဘုရားတို့ကဂုတလုံးဆိုပြောကြွားကြွားရင်လို့အဲ့တော့ကြွားကြွားရင်လို့ထဲထဲဝါဝါအဲ့တော့မောက်ချင်မာရင်လို့ဘုရားပြောင်းပါရမီဖြည့်တာလည်းမဟုတ်ဘူးကဲတင်ရင်လို့အကဲတင်ခံလိုက်တဲ့တပည့်သားမိတွေဘုရားကိုယ်မြတ်ကဲနေတဲ့ညာနဲ့ပြည်တော်လို့ကြိုးစားတော်မူရတာဒီလိုမိထားပါဒါမို့တာမညာမဟုတ်ဘူးလေတိကြီးကွာတူတင်တဲ့ညာတပ်ပိညာညာနဲ့အစီနေတရားအစီဖြစ်တဲ့ညာဒီညာလေးခမရကျူတူတဲ့ထိုက်တန်မိုးကြီးနေဆုံးကဘာတရားကဘာတော်ဖြီးပြီးသားပါမရှိထားလို့ဒီလိုဒီဒါပြေခဲတို့ခြားနာသွားပါပြီဒါပြေဒီတရားပွဲမျိုးဘယ်လိုပုံကူတွေမရောက်ကြဒါပါလေဖြီးပြီးသားပါရမီတွေမပြီးပါရမီမပြီးသေးလို့သော်လောင်ပါရမီရှိပြီရှိညောက်လားပါရမီမပြီးသေးလို့သော်လောင်သို့မဟုတ်ပါရမီကိုနည်းနည်းမှမရှိသေးလို့သော်လောင်တမျိုးမျိုးကြောင့်မရောက်ကြတာသလိုသဘောပေါက်တာပါခင်ဗျားကြည့်တော့စခန်းဝင်ကြီးတွေပေးပြီးလှူတန်းပြီးကလားဟုတ်ဘူးလားဒီမှာသူတို့ချင်းချင်းတရင်လူတွေလာပြီးတော့လာပေါက်ပေါက်ပေါက်ဖက်တွေ့နေလိုက်ကြတာအဆုံးမနဲ့ထိုက်တန်းတဲ့ပုဂ္ဂိုလ်တွေဘုံရှင်ကန်းရှင်တွေပါရမီနဲ့ပြီးဆုံးပြီးတော့ပါရမီရှင်တွေဒါလို့မိဒါပါဒါအပေလေးဘက်ကကေတီပေးမယ်ညံအိုနာတိလူကနေပေါင်းတော့ကအရောက်ပူသွားနိုင်တယ်ညံဒါဖရာအမွေခံနေတဲ့ပုံကူလေးလို့အောင်မိဒါပါမှန်ပါပါဘုရားဒီညံလေးရအောင်ကြိုးစားပြီးခါလာခင်ဗျားနေပေါင်းတော့ကတက်လှမ်းကြမှာဟုတ်နေပေါင်းဆိုနေပေါင်းကညံစကညံစကနေပါညံလာနဲ့သွားဖို့ရေခုဖရာအတိညံနေညံတို့ညံညာတွေကိုဝမ်းနမသိမ်းလိုက်မိနေကြပါပြီ
တော်တော်မိသားပါတယ်မြင်နိုင်မြင်နိုင်ခန္ဓာ၅ပါးမြင်နေခန္ဓာပေါ်တာပါပဲမြင်သိတွေပေါ်တာပါပဲမြင်ခန္ဓာလေးပေါ်တာပါပဲတွေ့ရရှိသေးလားရှိပါဘူးခင်ဗျာပုဂ္ဂတ္တတော်ယောက်ျားမင်းမငါသူတော်ကမြင်တာဟုတ်ပါဗလားဟုတ်ပါဘူးခင်ဗျာဒီဒီလေးကတက်ကားလေးပြုံနေပြီအပေရည်တော်မျိုးကိုဖြတ်ထားပြီအပေမျိုးတွေကိုဟောတော့ပြုတ်လုတ်ပြုတ်မိဖုတ်တော့အဲအစုံနှုတ်စားတော့မျိုးစေ့တခါတည်းသုံးတော်ရွှေဆောင်ပြီပါပြီသူတို့မိသားပါတဲ့အကြောင်းနာလဲတော့ဝီသီကေတာကပင်အကျိုးတဲမှာပုံကသတော်မှာပါတော်ပြတော့တက္ကတိတိပြုတ်အကြောင်းကျိုးနားလေရသည်ဒိဋ္ဌိလည်းပြုတ်သည်ဝိသီကိစ္စလည်းသိသည်နိဗ္ဗာန်လည်းမလည်းပိုင်နေသည်သူတို့နားလေတာပါသဘောကပေါက်ကြပါလားပေါက်ပါပါဗျာတဲ့အချင်းလည်းသည်နန္ဒပိုင်တရားတော်ကြပါအောင်သူ